Namo tata bhagavato arahato dhammadhammutata. Namo tata bhagavato arahato dhammadhammutata. Namo tata bhagavato arahato dhammadhammutata. Yang umum yang lebih buat tinjau Buddha pada tinjau jauh petang itu latika tinjau pinyawara tinjau di emas yang pese tunggu tunggu nanti tahun nasionali pinyawara tinjau di emas emas yang pese tunggu recording itu tinjau tapi nyudanya nasib pihak tinggal petang jamnya mahaku tinjau itu nanya dia yang lebih buat tinjau ya orang Asia Ya, tekin pet mula petang siaro sin dunia cici dunia jamek puja ke tu misi ni ni ada cuma kita mengenapi tu kami ni. Ne pakaya tanani bodi tanya tak muni na nanda ni apa tanah wendi inanda gosaran. Ita inanda ni apa manda petang jan lodi naik. Ini na muni tu tempaya sendi. Ane pakaya tanani hidup ada mana sah dunia gajah nyadu gu. Bodhi dhani tabenyu dhanyan lo dhati uja jana tibi ma ni nyala wini uti jiro muge di gombi. Nanda gosaran so musi gong titi nyan lo ida cha saya pido mudo. Ta ananda niya patana nyam yam bo yam ni tong che da ji jen yam mo to ta tan chan lo di go. Unde te to te ka chong lo ga pe chong na di ka uche ta yu mu chai na to a shi ko gro wa yu shin lo ya. Nanti tanah tung shi ka shi ka atung shi ka gulung. Dhiya tata aramuni nova, dhiya tata nandare tata, tamandare tata, tahadari nova, nyam niti ni niti ti tata upani di nova, pudi tati ti ni, pita tati ti ni, adiu ni ti ni, kami tata vibhagi ikan, hari tata undri tata, zani tata mugi tata, tanjo ti ti ni vipi vipin sa, adhiya ti tata, nadhiya tata, ujiri tata, ujiri ti tata, Inilah buah tinggi orang Asia. Ya, tak kira mula petang siaga, siang petang dan negara mahaju. Abi ni macam bayi tinggi ya le. Sama udang tu adik kami ka orang Asia siaga, siang tu macam apa? Siaga siang tu macam apa? Nak cina tu apa? Abi macam bayi tinggi mah. Abi dia mati ka. Tadi kata, jemai petang sah di ni aku. Ibu tu tu. Encah buca cina tu mungkin ada jamu. Siaga siang tu macam dia ni nanti dia tay. Sama petang ni awak dah encah. Jantiku, ujau maafkan balik na, ujau bina yang entah cara hidupnya lah, tapi pancen yang cara tu. Untuk penyawara wibengaku, lila pujo raga, UBC time lila pujo tu apa eh? UBC time lila pujo tu ada kerja tu. Saya tu dah tinggal, perana tapi pujo tu apa? Pinyawara wibhinga kali pisiu perana thabare kata suraga pisi pisiu perana thabare. Tawara wibhinga ukore kajaru sih kata bu iya kado pisiu ta. Ada jamulu tawara wibhinga ya udah tinjari u kamu tu sih pisiu bana demai iya kado kamu. Pinyawara i kata kau tu sih pisiu yang kau tu pisiu bana ada tu pisi alu pisiu kau tu pisiu juga ada. Tapi si jin tu dah tinjari u pujo keba. Tapi si jin tu dah tinjari u pujo keba. Tapi si jin tu dah tinjari u pujo keba. Aiy, tapi si jin tu dah tinjari u pujo video ma. Oh, tapi si u muda bi no tapi si ni terbaga. Tapi si u muda bi no tapi si ni terbaga. Kedu u muda bi kedu ni diberi terbaga. Kedu u muda bi kedu ni nyam nyam terbaga. Kedu u muda bi kedu ni dah datang terbaga. Satu aje new al yozwa terbaga di tukar. No terbaga di bangsu video ma. Waktu ia pangsu video ma, mereka katakan nak pali do kobar. Mereka katakan katakan nak pali do kobar. Katakan nak pali do wale, kita kata siaro ye luja ga, katakan nak nyamyo we tuhpe bar, nyamyo we nama pire bo pinya ga. Apa ke negara katakan nak tahat ada keren, ke negara katakan nak tahat ada keren. Ya kau siaro jika apa ke negara katakan nak, mereka katakan nak apa ke negara katakan nak rusore. Ya kau siaro jika Tahap tadak kerana aku kamu biar juga tahap tadak kerana aku tahap tadak yang juga itu juga. Tapi nikah kerana aku tu tuah mesti kah pergi nikah kerana nenek pergi nikah kerana lalu sebila. Di bawah ada ada sudah kerja tu. No, tentang hari nanti siaro ya kau siaro dia. Pali itu kerana ni nih lagi orang di depan. Ya kau siaro dia avokat tu. Dia tu bodoh ni nih ni orang sebila. Kerana apa kerana amu perbiasa ini itu tu. Mereka pergi negara kerana, sudah pergi negara kerana, tahap ada kerana lalu
3မျိုးပြလိုက်တယ်လို့3မျိုးပြလိုက်တဲ့3မျိုးခွဲခြားရေးသွင်းလိုက်အဲ3မျိုးခွဲခြားရေးသွင်းလိုက်တာကိုကျွန်တော်တို့ကကဒနာတွေဟောပြီးဖြေဆိုလို့ရှိရင်အုတ်စုနှစ်စုခွဲကြည့်လိုက်တယ်အုတ်စုနှစ်စုခွဲကြည့်ရတာကာကြီးအုတ်စုကတဟတတမျိုးကဒနာဟာတတမျိုးကဒနာကဒနာရေးသက်ကလေးများတာကိုဟောသိမှုဆိုလို့ရှိရင်လည်းတဟတခါရှိဝအာနေခုနပြအနံဆိုလို့ရှိရင်တဟတတမျိုးတွေအစ်များမှာလေအဲ့ဒီကောင်တဟတတမျိုးကဒနာကြံ့မျိုးကဒနာတို့အပုံလေးနှစ်ပုံလေးလေးကြည့်လို့အဲ့ဒီပုံလေးနှစ်ပုံကဒီတဟတတမျိုးကဒနာပါတဲ့ PC ကိုတဟတနာကဒနာတဟတတတကဒနာတဟတတတဟဒီကဇာတာဖြစ်တဲ့ကဒနာတွေဥပဲကိုပေါ်ထုတ်လိုက်312ချက်အဲ့312ချက်ကအကြီးလက်ဆိုင်ရာတော့50ချက်ငွေရတော့200ငွေတွေဆိုတာကအေဒီကဟာအင်ဇာမက်ပေါ့နော်အဲ့ဒါတွေရတော့255ချက်ချင်းအလုံးပေါင်း312ချက်အဲ့ဒါကပထမပုံစံနဲ့တခါတတမျိုးကဒနာမှာတခါတတတက်ကူတာပေါ်ရတယ်အတူပါပဲတခါတတမျိုးကဒနာမှာတခါတတတက်ဆိုတာအဓိပ္ပာယ်ကိုခေါ်လို့ရှိရင်တခါတတပဲပေါ်ရတယ်အာထီကိုမခေါ်ပါဘူးနေတိယကိုခေါ်လို့ရှိရင်တခါတတနေတိယပဲခေါ်ရတယ်ကျန်တဲ့အာရမဏတိမ်မရှိတဲ့ဝိသ္ထကိုမခေါ်ပါဘူးဥပ္ပဒါတံကိုမခေါ်ပါဘူးတောင်းဆိုလို့နော်အဲ့တော့ဖောက်ကြီးကကြံ့မျိုးကဒံကြံ့မျိုးကဒံကအာရမဏမျိုးကိုအနန္တတုပတုပုဒ္ဓပိသကံဟံအိမ်ဓမ္မိစဉ်ကကျွန်တော်တွက်တယ်နေတယ်နောက်ပြီးနောက်ကျရင်လည်းဓမ္မိစဉ်ကလည်းဒါလေးကတွက်လာအောင်ကဉာဏ်တကင်အချိန်ချင်းမှာကိုယ်လှည့်ရောက်လာမယ်နော်အာရမဏတိုင်းတဟသတတိုင်းအနန္တတုပတုပုဒ္ဓပိသကံဟံအိမ်ဤသကသုံးပစ္စည်းအဲ့တိုင်မျိုးတွေကတဟသတတိုင်းမှာလည်းကျန်တဲ့မျိုးတွေကသုဒ္ဓပတိနိကခရဏနဲ့ပေါ့သုဒ္ဓပတိနိကခရဏနော်နောက်တမျိုးကြတော့မေတ္တကမေတ္တကဆိုအယောနောအယောနောကြတဲ့အခါကျတော့တဟတတလည်းပါရမယ်တဟတတလည်းပါရမယ်ကျန်တဲ့မျိုးတစ်ခုလည်းပါတဟတတလည်းပါရမယ်ကျန်တဲ့မျိုးတစ်ခုလည်းပါရမယ်ခေတုတဟတတလည်းပါရမယ်ဆိုပါတယ်ကျန်တဲ့မျိုးပါလားဆိုတော့မပါဘူးအဲ့ဒါခေတုကိုဆိုလိုတာမဟုတ်ဘူးအဓိပတိတဟတတလည်းပါရမယ်ကျန်တဲ့မျိုးလည်းပါရမယ်ဒါသူ့ဆိုလိုတဟတတအညာမညာတဟတတလည်းပါရမယ်ပါပါတယ်ကျန်တဲ့မျိုးပါလားဆိုတော့မပါဘူးသူ့ဆိုလိုနိတ္တယနိတ္တသဟာတတလည်းပါမယ်ကျန်တဲ့မျိုးလည်းပါမယ်အဲ့ဒါခါကျလို့ညသူ့ဆိုဒီမေတ္တကပုစုံကတဲ့နော်ဆိုလို့ရှိရင်ကမ္မပစ္စည်းတွေရောပြဿနာတစ်ခဲနော်သူကသဟာတတလည်းပါတယ်ကျန်တဲ့မျိုးလည်းပါတယ်သို့တော်ညာလည်းသူ့ဒီအုတ်ကြီးတဲ့တစ်ခဲသူ့ရဲ့ပြဿနာနော်နောက်တစ်ခုကကြတဲ့ခါကျတော့သုဒ္ဓပကိဏ္ဍကတဲ့သုဒ္ဓပကိဏ္ဍကတဲ့နာကျတော့သဟာတတမျိုးလုံးဝမရောဆက်တဲ့သဟာတတမျိုးဖယ်ပြီးတော့ခေါ်ပါသဟာတတမျိုးဖယ်ပြီးခေါ်ရတဲ့သူကအဓိပတိကိုခေါ်တယ်သူတော်များလည်းပါဘူးမဟုတ်ဘူးတခါတိကိုမဖြစ်မပေါ်ပါဘူးနော်တခါတိကိုမဖြစ်မပေါ်ပါဘူးသူကတဟတတတတတေကိုဖယ်လိုက်လို့ရှိရင်16ပစ္စည်းကျန်တယ်အဲ့ဒါလေးကိုခေါ်တာလို့ပြောတယ်နော်သူကတော့တန်တန်လေးခေါ်တယ်တန်တန်လေးခေါ်တယ်ဆိုတာပါလဲလို့ရှိရင်အများစုကတဟတတတဖြစ်နေကြမှာအဲ့တန်တန်လေးဆိုတာတဟတတတကိုဖယ်ပြီးခေါ်တယ်လောက်လောက်လေးမှတ်လို့ရှိရတယ်နော်အဲ့မှာလဲအာဟာရပစ္စည်းလေးကတဟတတကိုဖယ်ပြီးခေါ်လို့ရှိရင်ရုပ်ခါကိုခေါ်လို့ရတယ်အင်းနဲ့ရုပ်အင်းနဲ့အဲဒီလိုပဲအိန္ဒိယမှာရုပ်အင်ကိုခေါ်လို့ရတယ်ဒါပေမဲ့အဲ့မှာမခေါ်ဘူးအဲ့ကအဲ့မှာပြဿနာလေးရှိတယ်ဘာကြောင့်မခေါ်ဘူးသူကလည်းဆိုင်ရာကဏ္ဍမှာကွန်ရှစ်လောက်ဆိုင်ရာကဏ္ဍတွေမှာပြောပြီးပြချတယ်ဒါကြောင့်မို့လို့လောက်ပဲနော်အဲဒီလိုရှိရင်တဟတတကရဏဥဒ္ဓပိကဏိကကရဏမိတ္တကခရဏအဲကျွန်တော်တို့ကနောက်များမကြာမီအပြင်မှာအမှုလုံပြီးမယ်အမှုလုံပြီးလို့ရှိရင်အမှုလုံပါဠိတော်တွေကိုသုံးတဲ့ဘလောက်လေးတစ်ချက်ပြန်ဆွစီပေးမယ်ဆွစီပေးတဲ့သူကဘာကြောင့်ဆွစီပေးရလဲဆိုတဲ့အခါကျတော့ကျွန်တော်တို့ကတပစ္စည်းချင်းတုဒ္ဓတင်ချာတွေကတော့ပညာဝါဒဖြစ်ဆိုအောင်မြင်ခဲ့ပြီးသားကြီးတက်တယ်ရှိတော့ဘုညာလည်းအဲ့ရဲ့အရင်အမြင့်အဲ့ဒါကြီးကဖောင်ဒေးရှင်းပေါ့ပညာဝါဒဖောင်ဒေးရှင်းပညာဝါဒဖောင်ဒေးရှင်းကဒီမှာအပေါ်ထက်မှာအထက်လှလှတွေတက်ဖို့အတွက်ပညာဝါဒကိုခြေတာလို့ပြောတော့ဟုတ်ပညာဝါဒကိုကျွမ်းကျင်နေမအောင်လုပ်တယ်ကျွမ်းကျင်နေမအောင်လုပ်တဲ့ဆိုတဲ့အခါကျတော့ဒီတင်ချာဝါဒနေတယ်လို့ပါဒါတင်ချာဝါပညာဝါဒဝိပင်္ဂဆိုတာလည်းဝိပဿနာအဖြေဝါဒတွေမှာပါတယ်ဖြေရဘလို့ပုံစံနဲ့ဖြေလို့ဆိုဝိပင်္ဂဝါဒနဲ့ဖြေတယ်တင်ချဝါဒနဲ့ဖြေတယ်အဲဝိပင်္ဂဝါဒနဲ့ဖြေတာကဥစဉ်ဓမ္မမိတ်ဆင်ကပြီးလောက်ပါပြီရိုးစင်းတယ်လို့ပြောရမှာတင်ချဝါဒနဲ့ဖြေတယ်ဆိုတာကတော့သူ့ကိုလေကောင်းတဲ့ဘက်ကလည်းပြောရမှာလေးလေးနက်နက်ပိုရှိတယ်လို့ပြောရမှာနော်အဲအဲ့ဒါပြီးလို့ရှိရင်တင်ချဝါဒနဲ့ဖြေဆိုတဲ့နည်းတင်ချဝါဒနဲ့ဖြေဆိုတဲ့နည်းဆိုတဲ့အခါကျတော့တင်ချဝါဒဖြေဆိုနည်းကကျန်းကင်းတော့နှစ်ခုရှိတယ်အဲကျန်းကင်းကဘာလဲဆိုတော့တဘာကားတွေထုတ်ထုတ်ပြပါတဘာကားထုတ်ထုတ်ပြတော့မူတပစ္စည်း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 ဆိုင်ရာပစ္စည်းတိုင်းမှာအဲ့ဒါကကြတော့ဒီတဏ္ဍကမ္မနဲ့ဟိတုပစ္စည်းကိုခေါ်မယ်ဆိုလို့ရှိရင်တဘာကအရင်ခေါ်တယ်ပြီးတော့ကရဏာဖွင့်လို့ရတာကိုခေါ်တယ်နော်အခုကအာရမဏကိုခေါ်ရင်တဘာကအရင်ခေါ်တယ်ကရဏာဖွင့်လို့ရတာခေါ်တယ်အဲ့ဒီကရဏာမှာဘာကရဏာတွေရှိတယ်မခိတုကိုခေါ်တဲ့ဆိုင်ခိတုဆိုရင်တဟတတနာကရဏာနဲ့တဘာကခေါ်တယ်ခေါ်ပြီးရင်တဟတတကရဏာရှိတာသုဒ္ဓကရဏာရှိတာမုဒ္ဒကကရဏာရှိတာဒါတွေဆက်ခေါ်ရမယ်နော်အဲ့ဒါ
တော့ကိုခေါ်ရဆိုလို့ရှိရင်လည်းဒီတိုင်းပဲရှိတာမရှိတာတက္ကနာကလေးခေတ္တကိုခေါ်လို့ရှိရင်တုဒ္ဒတာမရှိဘူးမေတ္တတာမရှိဘူးနော်အရမနာကိုခေါ်လို့ဆိုရင်အရမနာကိုတဘာကခေါ်နေအရမနာကိုမူတည်ပြီးတော့အရမနာကိုမူတည်ပြီးတော့တပ္ပစီချင်းတပ္ပစီချင်းပြောရတာအလုံးမောင်းတဘာကဆိုတာကနှစ်ပစ္စည်းပဲခေါ်တာဖြစ်ပါဘူးအခါတွေသူသိပြီးတဏှာခေါ်မယ်အဲ့ဒီတဏှာခေါ်မယ်ဆိုရင်တုဒ္ဒသဟာတာအာရမဏတော့တည်ကြပါလေသဟာတတာပြေတနာမျိုးမရှိဘူးသုဒ္ဓပေမကိနာခေါ်မယ်အမိတကပြေတနာရှိလို့ရှင်ခေါ်မယ်အဲ့လိုမျိုးခေါ်ရမှာနော်ရှင်ခေါ်မလို့ပြောတာမရှိမခေါ်ဘူးအဓိပ္ပာယ်အဓိပ္ပာယ်ဆိုရင်တော့တည်ကြပြီအဓိပ္ပာယ်ကပြောလို့ပေါင်းသွားရင်အဓိပ္ပာယ်ကိုပြောလို့ရှင်တော့ဒီဟာနားလည်တော့ပြီးသားပါဘူးနော်အဓိပ္ပာယ်ဆိုတဲ့ချင်းဒီသင်္ချာဝါဒဆိုဆိုရင်ကတဘာကပြေတနာကိုခေါ်မယ်အဲ့ဒါကြောင့်ပစ္စည်းတစ်ခုကိုရွှေ့လိုက်ဆိုတာနဲ့ပါအရင်ခေါ်ရမှာလေတဘာကခေါ်ရမှာဘာသာကိုသူကြည့်ပြီးတော့အပေါ်အာတိအာတိတာဒီတင်ပြတယ်။ဒီအောင်ရည်တင်ပြပြီးပါပြီ။ဒါတော့လေဗဒနာတွေကိုမတင်ပြသေးဘူး။ဗဒနာတွေကိုဆိုင်ရာပစ္စည်းမှာရှိတဲ့ကဒနာတွေကိုဖြစ်မယ်။အဲ့တော့ဒီပတိပစ္စည်းကိုခေါ်မယ်ဆိုရင်ဒီပတိတဘာကခေါ်မယ်။ဒီပတိကိုမူတည်ပြီးတော့အတုနဲ့တဘာကဒီပတိကိုမူတည်ပြီးတော့အာရမဏနဲ့တဘာကဒီပတိကိုမူတည်ပြီးတော့ဉာဏ်ဉာဏ်နဲ့တဘာကအစပြီးခေါ်ရမယ်နော်။ငုံတတသမုဒ္ဒရာတို့မရှိဘူး။အဲပြောမိရင်းနဲ့ပဲစဉ်းစားပါလို့ရတာနော်။ဒါဆိုအောက်ကြည့်ရအောင်လို့။ဒီတဘာကတွေခေါ်ပြီးချင်းကရဏခေါ်မှုကရဏခေါ်တဲ့ကကြံတဟတတတတကရဏရှိလားသုတပိကရဏကရဏရှိလားမေတ္တာပိကရဏရှိလားအဲ့ဒါတွေရှိတာတွေခေါ်ရမယ်နောက်တော့ဓမ္မမိတ်ဆွေများကဒီသက်တာချက်တာမှတ်တာကအလုပ်ဘူးဘာပြီးဘာတဘာကဘာပြီးဘာခေါ်မှုဆိုတော့ကျွန်တော်ကျင်းတွေပေါ့ပြနေတာတခုရှိတာကတော့ပစ္စည်းတစ်ခုကိုရောက်လို့ရှိရင်အမှုလုံးမှာတဘာကကိုယူခေါ်လိုက်အဲ့ဒါတော့ကျွန်တော်ပြောနိုင်မယ်နော်အဲကျန်တာကတော့သုဒ္ဓပုဂ္ဂိဏ္ဍောအင်ဖော်မာမေတ္တာပုဂ္ဂိဏ္ဍရှိလားဟောမလားမေတ္တာပုဂ္ဂိဏ္ဍရှိလားဟောမလားသတ္တကရဏရှိလားဟောမလားအဲ့ဒါလေးကိုပဲအစီအမှတ်ကြတယ်။ဒီမှာနင်းပြောရင်ကျွန်တော်တို့ကအဲ့ဒါပဲမှတ်တယ်။ဒါကကျန်တာကအကရဏရှိတယ်ဆိုလို့ချင်းထွက်သွားလို့နော်။အဲဟောလို့ဖြစ်ပါတယ်။ဟိုဟာအတင်းထားပါ။အဲဓမ္မမိတ်ဆွေများအားလုံးဒီကိစ္စကနော်။အတင်းထားပါချစ်လေးရဲ့နော်။အဲတော့ကျွန်တော်တို့ခြေတဲ့နှစ်ကဆိုလို့ရှိရင်အဲကျွန်တော်ရဲ့ဓမ္မမိတ်ဆွေသူကမာတိတာကို56နှစ်မှစပြေးတာအဲကျွန်တော်နေ့တူစပြေးတာနောက်တနည်းတော့ကြာတော့အဲတင်ညာပင်ညာဝါဒနဲ့တင်္ချာတင်းနှစ်ကိုရောက်လာအဲသူကအဲ့ဒီမှာ58နှစ်ရှိနော်58နှစ်မှာသူကတော့ကျွန်တော်နဲ့တူတက်တယ်နော်လာမင်းတူမဟုတ်ဘူးရပါတယ်82နှစ်လောက်မှာဟုတ်တယ်ဟုတ်တယ်ပါမယ်နော်သူကျွန်တော်2008ကမတိတာတင်ပြီးတော့ပြင်ရှင်အဖြစ်စစ်စစ်ပါဘူးအစိန်တိုင်းများတော့တော့မင်းနဲ့ပြန်လို့ရတယ်။လည်းနေရတော့အခုဒီမှာဆရာကြီးနဲ့တောင်းလိုက်တယ်မှာတင်ခဲ့တာအနှစ်စိတ်လောက်ရှိနေတဲ့ခါကျတော့နော်။အဲအဲ့ဒီမျိုးနဲ့တောင်းဖွင့်ကြပါလေ။အဲ့တော့ဘုမအင်္ဂလိပ်စာမလို့98ဆယ်မိသားတွေတော့မှပုံကြတာ။ဒီမျိုးကြီးမှာ70ကျော်မှငါဝင်ရတဲ့လူအနည်းဆုံး10ယောက်15ယောက်လောက်ရှိနေတယ်လို့မှတ်တမ်းရတယ်ကြည့်လို့ရှိနေတယ်နော်။ဒါတွေလည်းရှိပါလေ။ဟိုဟာ15နှစ်နဲ့ငါဝင်ရတာလည်းရှိတယ်လို့ဒီမှာပြန်ပါလို့ကြားကြတယ်နော်အဲ့ဒါပြီးလို့ရှိရင်ဟိုကကျွန်တော်ကအဲတပတပါကတွေခေါ်မယ်သင်္ချာဝါဒဆိုတော့တပါကခေါ်မယ်ရှိတဲ့ကရဏာကိုခေါ်မယ်ရှိတဲ့ကရဏာကိုခေါ်မယ်ရှိတဲ့ကရဏာကိုခေါ်ဖို့ကတော့ကျွန်တော်တို့ကကရဏာတွေကိုအုပ်စုဖွဲ့ပြီးတော့မှအဲဒီအုပ်စုကိုတစ်ချက်တစ်ချက်ရှင်းပြရတယ်နော်ရှိနောက်တော့မှကျွန်တော်ပြောသလိုမျိုးပေါ့ပြတုရောက်ပြီးဆိုရင်ဒီမှာတပါကခေါ်မယ်ဘာကရဏာရှိတယ်အရမနာရောက်ပြီးဆိုတော့ဘာကခေါ်မယ်ဘာကရဏာရှိတယ်ဒီတိရောက်ပြီးဆိုတော့ဘာနဲ့တဘာကခေါ်မယ်ဘာကရဏရှိတယ်အဲ့ကျွန်တော်တို့ကူညီလိုက်တယ်နော်ကူညီဒီလိုလိုဆိုဝတ္တရားလဲကြည့်တယ်ဒီတစ်ခုရောက်လို့ကျင်တဘာကအရင်ပေါ်လို့ကျွန်တော်ကြံပေးလိုက်တယ်နော်ဘာကရဏရှိတယ်ဆိုတော့ကျွန်တော်လဲမှတ်သားအောင်ကျွန်တော်လဲကျွန်တော်ကကျွန်တော်ကအာဂုံပြားမှာမဟုတ်ဘူးဘာမို့ဒီမှာအာဂုံပြားမှာကျွန်တော်မသိဘူးနှုတ်ပြဘူးနော်ဘာကရဏရှိလဲရှိတဲ့ကရဏကိုဒီလိုခေါ်မလဲအဲ့အဲ့ဒါဆိုလို့ရှိရင်သူ့ဘာသူအဆင်ပြေသွားလိမ့်မယ်နော်ဒါနဲ့မို့လို့ဆိုလို့ရှိရင်ဟိုမှာသုဒ္ဓပကိဏ္ဍကရင်ကရဏရင်လာတယ်ကိုကမုဒ္ဒရာကရဏရင်ပေါ်လို့အဆင်ပြေဘူးဘုန်းကြီးကတော်ကြည့်နေရတယ်နော်ဘုန်းကြီးကတော်ဘယ်နဲ့ကွာကြိုးပြီးလဲဒီလိုဖြစ်နေတာ။ဒါကလည်းကြားပါဘူး။ဒါပေမဲ့ဆရာတော်ရှင်သူမြတ်များရှိမှာတော့တောက်နေကြလဲလို့ပါဘူး။တေယတေလေးထားလို့ရှိရင်ဒီစိတ်လေးကတောက်စိတ်ကြီးလေးတောက်တယ်။ဒီလေးစိတ်ကြီးတွေထားပါလို့။ဒီရှိတဲ့ကောင်ကသဟာတတကရဏလေးကိုပြီးသွားတော့မှာနော်။သဟာတရဏကရဏကပြီးသွားခင်ကျွန်တော်ပုဗ္ဗပကိဏ္ဍကရဏနဲ့မေတ္တကပကိဏ္ဍကရဏနော်။ကျွန်တော်သင်ပြတဲ့ဒီမှာတော့မေတ္တကပကိဏ္ဍကရဏကိုသင်ပြပြီးတော့သုဒ္ဓပိသင်္ဂတနာကိုသင်ပြသွားတယ်ကျွန်တော်သင်ပြတယ်ဆိုတာလည်းမူလပဋ္ဌာန်းဆရာတော်ရဲ့ပုစ္ဆေကျောင်းကိုကြော်ရွံ့လုပ်ပြီးတော့ပုစ္ဆေပြန်ပြီးတော့ပါတယ်ဟာဟောဒီမှာအဲကရဏာရင်ပြတော်တဲ့နေရာမှာဗာရာဇာနဲ့သမေတ္တကပိသင်္ဂတနာမေတ္တကပိသင်္ဂနာကတနာမှာတော့
ဖြစ်နေကျေးဇူးပြုပြီးတော့မှတ်ပေးဖို့ကျွန်တော်မေတ္တာရခံခဲ့တာကတော့ဘေးပစ္စည်းတွေခေါ်တယ်ဘေးပစ္စည်းတွေခေါ်လဲဆိုရင်သူကသမထာတာလည်းဖြစ်ကြမယ်မေတ္တကဆိုတာအယောနှောယောနှောကဘာနဲ့မူတည်ထားတာလဲဆိုရင်ဒီမှာသမထာတာကတော်တော်စောင့်မှုတယ်နော်ကတနာပေါင်းဘယ်လောက်ရှိလဲအဲ့ဒီမှာဘဒုဝကတနာတွေအများဆုံးလေအဲ့မျိုးကုန်းလေးနဲ့မေးမိလိုက်အဲ့ဒါဆိုရင်သမထာတာစောင့်မှုတယ်ဆိုတာပေါ့လေအဲ့ကြောင့်မလို့မေတ္တကအယောနှောတုဒ္ဓဥဒ္ဓဆိုတာမေတ္တကမပါနေတဲ့သဟတတမပါနေတော့လို့ပြောတဲ့နေမျိုးဥဒ္ဓယောသောသဟတတနဲ့သဟတတနဲ့ယောထားလို့ပြောလိုက်တာเนาะအဲဆိုရင်မေတ္တကသဟတတလည်းပါမယ်ကျန်တဲ့မျိုးလည်းပါအဲ့တော့ဘုရုမူတည်ပြီးရှာမယ်ဆိုတော့ဒီပါမိတ်ဆင်များပြီးပြီးဆိုတော့အရဏပြီးတော့24ပြီးပြီးမူတည်ပြီးရှာနေကြလို့เนาะဘာလို့မူတည်ပြီးရှာမလဲအဲဣတိတဟံအိနိကဝုဟံအိဇမတံဝိယအောင်းနဲ့သဟ15တောင်မူတည်ပြီးရှာတယ်သဟတတလည်းရှိတယ်ကျန်မျိုးလည်းရှိတယ်သူကောက်အဲ့တော့ကေတုသဟတတရှိတယ်ကြံမျိုးမရှိဘူးမကောက်ဘူးဒီသဟတတမျိုးရှိတယ်ကြံမျိုးလည်းရှိတယ်ဆိုရင်ကောက်တယ်သဟနောက်တစ်ခါကေတိတဟံအိနိကံအညမညာနိတယအညမညာသဟတတသဟတတမျိုးလည်းရှိတယ်သဟတတမျိုးတော့ရှိတယ်ကြံမျိုးမရှိဘူးမကောက်ဘူးနိတယသဟတတမျိုးရှိတယ်ကြံမျိုးလည်းရှိတယ်အဲ့ဒါကြောင့်မကောက်ဘူးနော်အဲ့ဒီမှာပြချက်ကကံမလေးပဲပြချလို့တယ်နော်အဲ့တော့ကျွန်တော်ကအဲ့လိုစဉ်းစားနေတာကစဉ်းစားပုံစဉ်းစားနေလူပုံတိုင်ကိုအဲ့ကွန်ချက်ပြတ်နော်ပြပြတ်တကယ်အတွင်မှတ်ကျင်တယ်ဆိုလို့ရှင်တော့မင်းမျိုးပြောက်နဲ့ပေါ့ပေါ့ပါပါလေးနဲ့တိန်းထားကျင်တယ်အိတ်ထဲထည့်ထားကျင်တယ်ဆိုတော့တင်းတင်းမထည့်လို့ရမှာလीအဲအဲ့ဒါဆိုလို့ရှင်အဲ thought ပစ္စည်းကဒီနိတာ in weight at a week ဒီနိတာ in weight at a week နော် thought ကောင်းတယ် thought ကောင်းတယ်ဆက်တပါးကအနိတိတွေခါ in အနိတိတွေခါ in အနိတိတွေဟာ in weight တွေကောင်းတယ်အနိတိတွေဟာ in weight တွေကောင်းတယ်ပါဆိုရင် thought ကောင်းတယ်ဆက်တချက်ရအောင်ဟုတ်ကဲ့ခေါ်တဲ့ပစ္စည်းကိုပစ္စည်းရအောင်ဒီနှစ်ချက်လေးတင်ပဲကရဏ39ချက်ရတယ်ဆိုတာကိုပေါ်လို့ပါပြီအဲ့လောက်နဲ့ပြီးပါသေးတယ်ကျွန်တော်ပြောလို့9မိနစ်လောက်နဲ့ပြီးပါသေးတယ်နော်9မိနစ်လောက်ပြီးပါသေးအတင်းပြီးတော့တစ်ချက်လေးပြီးတာလေအဲ့နဲ့ဒီနိခာအင်္ဂလိပ်ခေါ်တဲ့ပစ္စည်းတည်ပြီးအဲ့ဒီဒီဘေဟန်လူဝင်းတော့ပြန်ပါအဲ့တွင်ကောင်းတဲ့နေကိုချရေးမယ်အဲ့ဆိုရင်အတိ9မျိုးဤတွင်နေတိယ4မျိုးဒီတွင်ဆိုလို့ရှိရင်ဒီကတန်တန်ပေါ့နော်ဒီကနှစ်တန်အတဟာဒီယပုံတွေပါနေမယ်ရှိရတရားများအောင်အပုဒိတိထေရမယ်နောက်ကတရားနည်းအောင်ဝဋ္ဌာတိတိထေရမယ်ဟာဒါဆိုရင်အာဟာရနာဟာယုတ်ပါတင်ဒီတင်ဒီဆိုလို့ရှိရင်တင်ဒီရှိသမျှဘယ်နှမျိုးလဲ3မျိုးတင်ဒီက3မျိုးနော်နောက်တစ်ခါတုတ္တတရားနည်းတာတင်ဒီဆိုတော့အိမ်က2ချက်ပဲရှိမယ်တုတ္တတရားနည်းအောင်ဗာလိလျှော့ပြီးလိုက်လို့ဆိုလို့ရှိရင်ယုတ်တင်ဒီထုတ်ပြီးလိုက်တယ်နော်တခါတင်ပုတင်ဝိပတင်တခါတင်ပုတင်ဝိပတင်ဒီမှာဗာလိကိုထုတ်ပြီးလိုက်တယ်ယုတ်တင်ဒီကိုထုတ်ပြီးလိုက်တယ်ဘယ်လိုလျှော့ပြုတ်သွားတာလဲဆိုနေတိယထိုးထဲလို့ပြောပါလောက်လေးလေးမှတ်ထားပါတော့။နောက်ကဝိပုဒ္ဒလူမျိုးဝိပုဒ္ဒလူမျိုးအကြောင်းပစ္စည်းတွေခေါ်မယ်အတ္တိယဝိက္ခတနဲ့ပဲတွဲမွားတခုခုနေတ္တိယထူးထည်လာလို့ကျင်တခုပြုံးမယ်ပြိတိထူးထည်လာရင်တခုပြုံးမယ်အိန္ဒြိယထူးထည်လာရင်တခုပြုံးအဲ့လောက်လောက်လေးနဲ့အကြံဉာဏ်မှတ်သွားလို့ကျင်ဓမ္မမိတ်ဆွေကဒီကလေးကျင့်ကတမနယ်လူလို့ကျင်ကျွန်တော်ပြောတဲ့ငမိတ်ဆွေတိဆိုတာကလက်ပြေဓမ္မမိတ်ဆွေများတွေကအနည်းဆုံးပုံမှန်တော့ပြည့်ကောင်းဖို့ပို့ကြည့်ကြပါနော်ကျွန်တော်ပြောတဲ့ဒီကနေ့ကျွန်တော်ထောက်ခံလို့ရအောင်နော်အားဖြင့်ရှင်အဲဒီဒီနေ့ခအင်းလို့တဲ့အဝိရဲ့ NDT တွေခအင်းဒီလို့ဒီကောင်းခြင်းရဲ့တန်တဲ့ပြင်သူတော့အောင်လို့ပါနော်။ဘာလို့လဲကြားတဲ့ခါကျတော့သုဒ္ဓပကိဏ္ဍကတဲ့သုဒ္ဓအဲသုဒ္ဓဆိုတာတဏ္ဍလင်ခေါ်မယ်တဏ္ဍလင်ခေါ်မယ်ဆိုတာကခုနကဘုရုကိုရွေးတက်ပြီးပြောတဲ့ထင်လေသဟတတကိုရွေးတက်ပြီးပြောတယ်သဟတတလွှမ်းမိုးနေတာကိုအဲ့တော့သဟတတမပါဘဲနဲ့တဏ္ဍလင်ခေါ်မယ်နော်အဲဒါမဲ့ဘယ်ကသဟတတကိတနာ312ချက်ကြတော့လေအာငါတို့မှာကတော့ကျန်တာတွေကိုတချို့အတွေကိုဟိုကအာကြည့်ဘူးကြွားလိုက်တာပေါ့နော်ပြောတာဒါရလူချင်းနော်အဲဒါဆိုရင်သဟတတမပါဘဲနဲ့ကြံမျိုးတာရောပြီးခေါ်တယ်ဗျသဟတတမပါဘဲနဲ့ကြံမျိုးတာခေါ်တာကိုသုဒ္ဓလို့ဒီသုဒ္ဓပုဂ္ဂိုလ်ဒီအဲဒါဆိုရင်သဟတတမပါဘဲနဲ့ဆိုတိတုကိုမြည်ကြည့်လိုက်ပါသဟတတမပါဘဲနဲ့ခေါ်တယ်လားဆိုဟာဘိုးပါတောင်းမှမရင်ခေါ်နေပါမဟုတ်ပါနဲ့တော့ဖြစ်သွားပါနော်ညမညသဟတတညမညဝိပါကဟာပါကသဟတတတက်နောက်ဘက်ကသာနာမေကတံတုတဝိပါကတတအခါကြီးဆိုမမင်းနေတော့ဒီဇရာလေးလည်းမဖဲ့နေတော့နော်သူ့ကိုဘယ်ဘယ်ဖြစ်တဲ့တာမျိုးတဟတတတတခေါ်မဲ့တောင်းနေဖြစ်တဲ့တာနော်အဲ့ဒါရင်အာရမဏအဲ့ဒါတော့ဒီမမေ့ချိန်မှာ24ပစ္စည်းကနေစဉ်းစား24ပစ္စည်းကနေစဉ်းစားပြီးတော့တဟတတတတတွေကိုဖယ်ပြီးခေါ်ပါလိုက်အာရမဏတဟတတမခေါ်နဲ့ဆိုရတယ်ငါခေါ်ကြမှာမလို့လို့ပြောမှာနော်ဘာမှလည်းမပြတ်တတ်ဘူးနော်ဒီပတိတဟတတမခေါ်နဲ့ဆိုရင်ရတယ်ငါအာတိပဲခေါ်မယ်အာတိကိုမခေါ်ဘူးနန္ဒတမကဒီရလည်းမဆန်သဟာတတအညာမညာဒီထဲမှာစဉ်းစားတာဘူးသဟာတတတောင်းနေတဲ့
အနိတိယဟာတတမခေါ်နဲ့ဆိုရင်ကျန်တဲ့နှစ်တန်ခေါ်မယ်ဒီမှာဟိုမေတ္တကခေါ်တာမဖြစ်ဘူးနော်နောက်တစ်ခါအနန္တရတနိတိယဥပနိတိယသဟာတတမခေါ်နဲ့ဆိုရင်အာတမနုပါနိတိယအနပါနိတိယပတိပါနိတိယကေသဟာတတပါလိလာလို့ပြောပြန်ပြောပါဘောနော်ဒီကတော့ပြန်ပြောဥရိဇာတသဟာတတမပါဘူးပိစ္ဆာတအတိဝေနကမ္မကမ္မကမ္မကြတဲ့ခါကျတော့ဒီမှာသဟာတတမပါဘဲနဲ့ခေါ်လို့ရတယ်ကမ္မလိုမျိုးအာဟာရလည်းသဟာတတမပါဘဲနဲ့ခေါ်လို့ရရတဲ့အတိုင်းဒီမှာကျတော့အာဟာရပြဿနာရှိတယ်နော်အာဟာရပြဿနာရှိတယ်အာဟာရကရှိတာကုဏမေတ္တကပတ္တကိမှာတော့အာဟာရအတ္တဥက္ကတံတိတတလို့ခေါ်ကြတယ်ဒီမှာကျတော့သဟာတတမပါဘဲခေါ်ပါသလိုရှိရင်သူ့ကိုယုတ်ဟာကိုခေါ်ရယုတ်ဟာကိုခေါ်လို့ရှိရင်ယုတ်ဟာပြပြအဲ့တော့အာဟာရအတ္တဥက္ကတံတိဧကံလို့ခေါ်ရတယ်အခုကမေတ္တကတော့အာဟာရအတ္တဥက္ကတံတိတတအခုဒီသဟာတတမပါတဲ့မေတ္တကကျတဲ့ခါကျတော့အာဟာရအတ္တဥက္ကတံတိဧကံလို့ပြန်ခေါ်ပြန်ရင်ဒေသနာတန်ကိနာဖြစ်မှကြောက်တယ်ဆိုတော့ဟောတော့ရှုပ်ချက်ထက်ကုန်တယ်ခေါ်တော့နော်အမေကကျွန်တော်ကသဟာတတတတိတိကိုဖယ်လာလို့ရှိရင်16ပစ္စည်းရအောင်အဲ့16ပစ္စည်းတိပြီဆိုလို့ရှိရင်နှစ်ချက်ပဲချက်ပဲနော်ဒီဘက်ကဟာဒီကလွတ်မှတ်သားကြမလို့ကျွန်တော်တို့ဝါသနာမပါဘူးလွတ်မှတ်ဘက်ကတော့လွတ်မှတ်ဒီမှာမဆိုအလုံးမဆိုမမနဲ့ခုနကနီးပဲမှတ်နီးပဲမှတ်လဲ24ပစ္စည်းမှာသဟာတတတတိဖယ်လိုက်ဖယ်လိုက်နှွင်းချက်ကတော့ပါရှိနေဆိုရင်အာဃာရှိနော်အဲ့ဒါ16ပစ္စည်းတိသွားပြီဆိုလို့ရှိရင်ဒီဘက်ကစောင်းမှုလေးတစ်ခုတူပြီးတော့မှတ်တယ်နော်စောင်းမှုလေးတော့မှတ်ကမယ်ပစ္စာပူတေဝပြာလိုအာမျိုးငါးဝါကောင်းခြင်းပါအာမျိုးငါးဝါပူတိန်ပါအနံအာတိနာကမ္မနဲ့အနံကမ္မကောင်းခြင်းပါအဲဒါတချင်းလေးလိုမျိုးလေးတန်ခြင်းလေးနဲ့ညီလိုက်နော်ပစ္စာပူတေဝပူပြာလိုအာမျိုးငါးဝါနံအာတိနာကမ္မနဲ့အနံကမ္မကောင်းခြင်းပါအဲဒီချင်းပစ္စာအဲပစ္စာသူဒီပစ္စာကောင်းခြင်းပါအရာတရားကောင်းခြင်းပါအရာတရားအဲ့တော့ပိဿသာတရရတဲ့ပိဿသာတရတဲ့ဆိုလို့ရှိရင်ပိဿသာတကဆရာကြီး၄ပါးခိုင်းလို့မှတ်တာလေနော်ပိဿသာတရတဲ့ဆိုလို့ရှိရင်ပိဿသာတရဖို့ပိဿသာတဝေပြုတ်တာအတိအမကတ္တမှာပဲရတယ်သူထည့်ခေါ်လို့မရဘူးဒီပိဥပနိတိယထည့်ခေါ်လို့မရဘူးအဲဟိုကကမ္မတို့အိန္ဒိယတို့အိန္ဒိယနဲ့ခေါ်မယ်ဆိုရင်သူခေါ်လို့မရဘူးအဲ့တော့ပိဿသာတနဲ့ကောင်းခြင်းပိဿတေဝပူပြလို့အဲ့တော့ပိဿသာတရတဲ့ကောင်းခြင်းဆိုရင်ဘုခေါ်မယ်ပိဿသာတအတိအမကတ္တံတိဒီနော်အဲအဲ့ဒါကိုလေဒီပစ္စသတ္တရတဲ့တရားကိုကျွန်တော်ကပစ္စသတ္တရတဲ့တရားလေးကိုဟိုကထုတ်ပြပါလို့ပြောတဲ့ဆိုရင်ကရဏယသမထုတ်ပြပါလို့ဒီပုံလေးတက်နော်ကရဏယသမထုတ်ပြပါဆိုရင်ပစ္စသတ္တအတိပစ္စသတ္တဝိပုဒ္ဒအတိအဝကတံတိဒါတခါကြလို့ရှင်ကွက်လက်ဖြစ်ခိုင်းဝိပုဒ္ဒလီယစတာဝိပုဒ္ဒလီယစတာပြီးတော့မေးတာကပစ္စသတ္တရတို့တရားအဲ့ဒါဆိုလို့ရှင်ဘယ်လိုခေါ်မလို့ဆိုရင်ဝိပုဒ္ဒပစ္စသတ္တအတိအဝကတံတိတခါကြလို့ရှင်ဒီမိကုန်းလို့ပဲကျွန်တော်ပြောဖို့နော်ပိဿသာတတရားထုတ်ခိုင်းတယ်အစမှာကဝိအဋ္ဌိနဲ့ရေးထားတယ်ပြီးတော့ဝိပယုတ္တပြီးတော့တစ်ခုချော်ထားတယ်တစ်ခုချော်ထားပြီးတော့မှဝိပယုတ္တရေးတယ်ရေးပြီးတော့မှအဝိကတရေးတယ်စာရရဘာနဲ့စာရရဆိုရင်အဋ္ဌိနဲ့စာတာအဋ္ဌိနဲ့စာတာသူကကြတော့ဟိုဟာတစ်ခုချော်ထားတယ်ပြီးတော့ဝိပယုတ္တအဝိကတဖြစ်တယ်သူလိုတာကတော့ဟိုနှစ်ခုပဲကြွကြွဘွားပဲကြွကြွဟိုကမျိုးထုတ်ထုတ်ပြီးတော့နှားလို့ရတော့ကြောင့်အစဉ်တစ်ခုတော့ထားမှာနော်အဲ့တော့အဋ္ဌိနဲ့သာသာဆိုရင်အဋ္ဌိပိစ္ဆာသာသာဝိပုဒ္ဒအဝိကတံတိတိနိအဲ့ဒါကိုသိလို့နော်ကွက်လက်ဖြစ်တယ်ဆိုတာဒီတရားတွေထည့်ရပဲဒါပေမဲ့ဒီတရားတွေကကျွန်တော်ကရိုးရိုးစင်းစင်းလေးမှတ်ထားတာဟိုပိစ္ဆာသာသာဝိပုဒ္ဒအဋ္ဌိအဝိကတံတိတိနိဟိုကမေးလိုက်တာကဘယ်လိုနဲ့စသူကမေးလိုက်တယ်အဋ္ဌိနဲ့စပြီးမေးလိုက်တယ်အဋ္ဌိနဲ့စပြီးမေးရင်ကျွန်တော်ကဘယ်လိုပြရမှာဆိုတော့အဋ္ဌိဥဒိပိစ္ဆာသာသာဝိပုဒ္ဒအဝိကတံတိတိနိအဲ့ဒါလေးကိုကျွန်တော်ကအလှိတ်မခံဘူးနော်ဒီကိစ္စကရိုးရိုးစင်စင်လေးပိဿသတ္တရဲ့ဝိပုဒ္ဒရဲ့အတ္တိအဝိကတရဲ့တည်နည်းဖြစ်တယ်လို့ဆိုအဲ့ဒါကိုမိကုန်းလေးထည့်လိုက်တာကငါသူပါဆိုဝိပုဒ္ဒနဲ့စတယ်ဝိပုဒ္ဒနဲ့စတယ်ဒီတော့ကအဲဒုတိယကိုထုတ်ထားမစဉ်အဲဒုတိယဒီပိဿသတ္တဝိပုဒ္ဒအတ္တိအဝိကတတည်နည်းနော်အဲအဲ့ဒါဆိုရင်အဲ့ဒီမိကုန်းလေးတွေလက်ပတ်ပြီးထုတ်တဲ့ဆိုရင်ဒီတရားထုတ်တယ်အဲ့ဒါလေးတွေလည်းနားလည်မလို့ယုံကြည်လိုက်ပါနော်အဲ့ဒါဆိုရင်ပိဿပုဒ္ဒပုဒ္ဒဆိုလို့ရှိရင်အာပုအပုမှာပုရိယနှစ်တန်ရှိတယ်လေအပုတန်ရင်အာရမဏတန်ရင်ပုရိသတာတန်ရင်ဟောယူအဲအပုရိသတာတန်မှာပဲပုတန်ရရှိတာနော်ပစ္စာပုတေဝုပုပြလို့ဆိုလို့ရှိရင်အဲအပုဝုပုအပုဝုပုနော်အပုဝုပုဆိုလို့ရှိရင်ကျွန်တော်ကအပုဝုပုနဲ့ပုတန်တန်မှာရှိနေအဲပုရိသတာတန်နော်အဋ္ဌိတန်အဝိကတတန်ပုသတာတန်ဒါအပုဝုပုဟောပြောတာနော်အပုဝုပုဟောပြောတာအပုဝုပုဟောဆိုလို့ရှိရင်ကျွန်တော်ကဟာပုရိသတာတိုင်အဋ္ဌိတိုင်အဝိကတတိုင်
အဲ့လိုနော်ဟောဝိပုဆိုလို့ရှိရင်နေတရာဥနေဇာတာဝိပယုတာအတ္တိအဝိကတနော်အတ္တိအဝိကတနော်အဲ့လိုမျိုးနဲ့အဓိပတိကဒါအဓိပတိရဲ့သတ္တမြင့်ခြင်းပညာဝါဒသတ္တမြင့်ခြင်းတုဒ္ဒတိချာတိပါဒီဥရတုဒ္ဒအာရမဏမတ္တရဲ့တုဒ္ဒတုဒ္ဒတိချာဥဒ္ဒဖယ်ထားပြီးကျန်တာကတော့တုဒ္ဒတိချာအစဉ်တိုင်းပဲအာဓိရတဲ့ပစ္စည်းရပစ္စည်းပြန်ပညာဝါဒပစ္စည်းပြန်မျိုးတင်တာသိစာပြီးနော်ပညာဝါဒပစ္စည်းပြန်ပြင်ကိစ္စပြီးအပုပ္ပနပစ္စည်းရတယ်ဝဋ္ဌပနပစ္စည်းရတယ်ဝဋ္ဌတိရှိပစ္စည်းရတယ်ဒီရှိပစ္စည်းကိုပဲလှည့်မင်းနေတာကရှိရှိ64ကရဏဖြစ်သွားတယ်ဝဋ္ဌတိကိုကရဏဘယ်လောက်ထွက်လဲဆိုရင်ရှိရှိ64ပဲတလဲစီရှိတော့တလဲစီချရှိတော့မမေ့ရှင်မဒါဝုဒါစဉ်းစားမိရင်တော့အံ့ဩဖို့ကောင်းဝဋ္ဌတိတွေကကရဏဘယ်ချက်ရလဲခုနလိုမျိုးဆုံးဖို့မဆိုရင်မျိုးကုန်64ခုဖြစ်ပြီလားနော်ဝဋ္ဌတိအော်ရှိပစ္စည်းဆိုတော့တလဲစီရှိမယ်တိုင်းတော့အဲ့ဒီမျိုး64ခုဖြစ်ပြီလားနော်ငါကပုတင်ရတဲ့ပစ္စည်းပုတင်ရတဲ့ပစ္စည်းကဝတ္ထုဒီပုပါလိထုတဲ့ပြည်ဆိုရင်အိန္ဒိယလေးထုတဲ့ပြည်လေနော်ဒီလိုအခြေအနေမျိုးလေးတွေဟိုဓမ္မမိတ်ဆွေများကိုကျွန်တော်ဒီပညာဝါဒသင်ချာစတတ်ခြင်းပြောလိုက်ကြည့်ပါလားစတတ်ပြောပါဦးနော်ကျွန်တော်ပြေကွင်းနဲ့တော့ပြင်ပြစ်တော့အဲဒါနဲ့ထုပါအောင်အခုကပြောပြရတဲ့အဆင့်လေးကြတော့ပြောရတာရှိတယ်နော်အဲပုတင်ကပါလိလေးဆိုရင်ဝတ္ထုလို့အိန္ဒိယလေးထုတဲ့ပြည်လေအနန္တရာအာတိဝနအဆူရခြင်းကျွန်တော်တို့ကဒီက16ပစ္စည်းလေးကိုကြိုးစားပြီးထုတ်လိုက်ပါနောက်ကစာမုတ်လေးတစ်ခုထုတ်လိုက်ပါပစ္စာပူတေဝုပြာလို့အာမျိုးငါးဝပစ္စည်းမှာအနန္တအာတိနာကမ္မနဲ့နံကမ္မကောင်းစဉ်ကအာဒီဓမ္မမိစေမှာတရဏ64ကျက်ရဟုတ်ဒီလောက်ပဲဟုတ်အဲ့ဒီကျွန်တော်တို့ကသဟာဇတတရဏလေးကိုကြွားတော့မယ်သဟာဇတကရဏအလုံးစုံ312ချက်ရှိတယ်312ချက်ရှိတဲ့တည်းကအခုကျွန်တော်တို့တော်မှာကသဟာဇတအကြီးနဲ့လက်ကရဏလို့ပြီးတော့နော်နော်ဟောကရဏ39ချက်တော့လဲဇာလေးတစ်ခုပဲနောက်ကကရဏ64ချက်တော့လဲဇာလေးတစ်ခုပဲနော်ကရဏ64ချက်ကိုတော့မှ64ချက်ပဲလားဆိုရင်ဟောခုနလိုမျိုးအလှည့်ကြတာတဲ့ထုတ်နေမယ်ဆိုရင်ကရဏတွေဘယ်လိုတွက်ကမဒီကရဏတွေအများကြီးရမှာနော်အဲ့ဒါလေးလည်းရှိပါတယ်အခုဒီမှာသဟကြီးလက်ကရဏသဟကြီးရဲ့အလက်ငယ်ပဲပါမယ်ငယ်တွေမပါသေးဘူးနော်ငယ်တွေမပါသေးဘူးဆိုရင်ဒီကရဏတွေကအငယ်တွေကြလို့ရှိရင်သူကထိတ်စီးရဝင်ပါအဲ့ငယ်လေးနဲ့ယောလိုက်ဒါတွေနဲ့ယောဒါတွေနဲ့ခေါ်လိုက်ငယ်လေးနဲ့ယောလိုက်ဒါတွေနဲ့ခေါ်လိုက်ယောမှာနော်အဲ့ဒါဆိုလို့ရှိရင်ဟိုကကရဏတွေမှာသဝိပါကသဝိပါကဆိုလို့ဖွဲထားမယ်သဝိပါကသဝိပါကကရဏအစဉ်ကသဟာတကရဏညမညကရဏသံယုတ်တကရဏဝိပုတ်တကရဏနောက်တစ်ခါညမညဝိပုတ်တကရဏအဲ့လိုနာမည်လေးစဉ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီဘက်ကသဝိပါကနဲ့အဝိပါကနဲ့သဝိပါကဘာတူကြလဲဆိုတဲ့အခါကျတော့ဝိပက်လေးထုတ်ထည့်ပေးလိုက်တာကိုသူချာဝိပက်လေးထုတ်ထည့်ပေးလိုက်တာနော်အဲ့တော့သဟာတကရဏသဟာတနာကရဏတို့သဟာတနိတ္တယအတ္တိအဝိကတံတိဘဝသဟာတနိတ္တယအတ္တိအဝိကတံတိဘဝအဲ့တော့သဟာကြီးကရဏအကြီးပဲထည့်တာနော်အကြီးပဲထည့်တာတော့သဟာတနိတ္တယအတ္တိအဝိကတံတိဘဝနော်အကြီးပဲထည့်တာအသူကသဟာတနဲ့စတဲ့ကရဏဘယ်ချက်ရှိလဲဆိုစေချက်နော်စေချက်ဒါမှအခုပါလေသဟာတတတနဲ့ပဲခေါ်တဲ့ကရဏအဲ့ဒီကသူ့အညမညလေးထိုးထည့်လိုက်အဲ့ဒါဒီသဟာတနာပဲတက်တော့တဲ့ကရဏတွင်ဘောင်းဆောင်လေးယူပြီးခေါ်ပါတယ်သဟာတာဒုတိယအတ္တိအဝိကတံတိနဝတုတ်တင်ချာလေးကျွန်တော်တစ်ချက်ပြပေးမယ်နော်ချင်းညာ၎င်းချင်းညာမကန္နာစိတ်တသာယောပဋိသင်္ဍိကံမူကာယောလောကံတက်တော့ဥဒ္ဓမောပုတိပဋိသင်္ဍိကံမူကာယောဒီပါပါချက်ဒုတိယအချက်ကကြတော့ချင်းညာ၎င်းဥပါဒါယောလောကံတက်တော့မပါဘူးဒီပါတတိယအချက်ကြတော့ချင်းညာတက်တော့ပင်သောကာတာပဋိသင်္ဍိကံမူကာယောလောကံတရားဝုစုအဲ့ရအပြည့်စုံနော်သာသာလည်းပြည့်စုံနိတိယမှာလည်းကျန်တဲ့နိတိယမဟုတ်ဘူးအရမဏနိတိယမဟုတ်ဘူးသာသာနိတိယမဟုတ်ဘူးဘယ်ကနိတိယလဲသာသာတန်ရနိတိယအတ္တိအဝိကတကလည်းကိုမျိုးရှိတဲ့တရားဘယ်တိုင်ကပဲလေသာသာတတ်တက်ကပဲတိုင်ကပဲတရားအဲ့တရားဒီကနေ့အတူတူပဲလေဤပဲဒီစိမ့်စိမ့်ကိုနော်အဲ့ဒါဆိုရင်ပဲဒီနဲ့အတူတူပဲလေသာသာတန်နိတိယသာသာတန်ကကျွန်တော်ပြောသွားတဲ့သုဒ္ဓတိချာ၃ချက်နဲ့တူတိချာ၉ချက်နော်အဲ့ဒါဆိုရင်သာသာတလည်းဖြစ်တယ်နိတိယလည်းဖြစ်တယ်အတ္တိလည်းဖြစ်တယ်အဝိကတလည်းဖြစ်တယ်သူကကသာသာတလည်းဖြစ်တယ်ဆိုရင်ကျန်တဲ့ဒီ၄မျိုးထဲမှာသဟာတတကအငယ်ဆုံးန
ဒီတရားဆိုလို့ရှိရင်တခါတသာတရားလည်းရှိတယ်အာရမဏနဲ့လည်းကျေးဇူးပြုတယ်အာရမဏတတိလည်းရှိတယ်ပုရိသတာတိုင်းလည်းပုရိသတာတိုင်းမှာလည်းကျေးဇူးပြုတယ်မိတ္တကအနေနဲ့လည်းကျေးဇူးပြုတယ်အတိအဝကတဆိုလို့ရှိရင်လည်းကိုမျိုးကိုလီတော်ကျေးဇူးပြုတယ်ဒါမဲ့တခါတသာလည်းဖြစ်တယ်ဆိုလို့ရှိရင်သူတို့ကတန်တဲ့ကိုမျိုးကိုလီဆိုပြီးလာကြွားအနေနဲ့နော်သူကတန်းညှိလိုက်တာတန်းညှိလိုက်ဘယ်လိုတန်းညှိလိုက်ဆိုတခါတသာနဲ့ကျေးဇူးပြုနိုင်လားလို့တန်းညှိလိုက်တာဟောရပါတယ်အဲကျန်တာတွေမပြောတော့ပါဘူးပေါ့နော်အဲဒါလို့ရှိရင်တခါတတန်ဒီတရားအတိအဝကတန်ဒီဟုတ်ကဲ့ဒီအမနာတို့တပါကကရဏာလေးတို့ကအာဟုကတရရတယ်ဆိုလို့ရှိရင်တင်ချာတွေပြင်ငယ်တုတ်တာတင်ချာတွေပြင်ငယ်ချက်တော်ပူဇော်နေရလေကိုးချက်တော်ပူဇော်နေရအခုကကြတော့မဟုတ်ဘူးဒီလူပစ္စည်းလုံးပေါင်းလိုက်လို့တပါကအဲ့ဒါတွေကပြရလာတယ်ကရဏာတွေရလာကရဏာတွေတပါကနေလာနော်တပါကနေလာတပါကမှာတဟတတတပါကတော့ကသဟာတတပစ္စယနိတိယနဝသဟာတတပစ္စယအထိယနဝသဟာတတပစ္စယအာယုတိနဝနေတာ။အောက်ကြလို့ချင်းကျွန်တော်ဟိုဟာလေးဒီနဲ့ပြပြပြပါရှေ့ရတဘအဝတဘာကအောက်ကခဒနာလေးပြပြပြနော်။အဲ့တော့သဟာတတပစ္စယသဟာတတတဘာကတော့ကသဟာတတပစ္စယနိတိယနဝသဟာတတပစ္စယအထိယနဝသဟာတတပစ္စယအာယုတိနဝအဲ့လိုလေးတာ။အဲ့ဒါဝင်မအဲ့တဘာကတွေကိုတဘာကအာစုကိုဖြုတ်ပေါင်းလိုက်တယ်။အဲ့တော့သဟာတတလည်းဖြစ်တယ်နိတိယလည်းဖြစ်တယ်သဟာတတလည်းဖြစ်တယ်အဋ္ဌိလည်းဖြစ်တယ်သဟာတတလည်းဖြစ်တယ်အာဝိတ္တလည်းဖြစ်တယ်အဲ့တော့သဟာတတလည်းဖြစ်တယ်နိတိယလည်းဖြစ်တယ်အဋ္ဌိလည်းဖြစ်တယ်အာဝိတ္တလည်းဖြစ်တယ်တရားရှိလားရှိတယ်ဒါလည်းဆိုရင်အလုံးစုံသောသဟာတတဖြစ်တယ်အဲ့တော့ဒီမှာနည်းနည်းလေးပိုင်းကြတဲ့နေရာလေးကိုဖတ်တော့ပြပါရစေအချင်းချင်းအားအချင်းချင်းအားတက်တော့ပင်စောကာသနပိဋကနိမထနာလိပါသဟာတတအကြီးလည်းဖြစ်တယ်အများများလည်းဖြစ်တယ်ဝိပုဒ္ဒလည်းဖြစ်တယ်အဲ့ဒီချက်တွေကဒါနည်းနည်းလေးငင်းချတဲ့ချက်လေးမျိုးလေးကျွန်တော်ဖတ်တော့ပြပါရစေအဲ့ဒီအားလေးကိုချက်ပြလိုက်တာနဲ့ဘယ်ပစ္စည်းတွေဖြစ်လဲတဘာကထုတ်ပြပါရပါနော်ဟိုကရပ်သဘာထုတ်ပြပါရပါပြီဆိုဘယ်ပစ္စည်းတွေဖြစ်လဲဒီတရားသည်တဟတတအကြီးရဲ့နောက်ပစ္စည်းအချက်ဆိုတဲ့အခါကျတော့ဘယ်နဲ့စီးပြင်းလဲတဟတတနေတရားအကြီးအကျယ်ဖြစ်တယ်။အများမင်းရဲ့နောက်ဆုံးအချက်မှလည်းဖြစ်တယ်။ဒီပြုတ်တရရဲ့နောက်ဆုံးအချက်မှလည်းဖြစ်တယ်ဆိုတော့ဒီရာသည်6ပစ္စည်းဖြစ်တဲ့တရားအဲ့လိုဖြစ်တာ။နော်အဲ့ဒါကြောင့်ကျွန်တော်တို့ကဒီတဟတတ59ချက်မှာဟိုတဟတတနဲ့ထုတ်ပြီးတော့တဟတတနဲ့ဆက်လိုက်ပြီးဟိုတဟတတယူကရဏသမညာကရဏသဟာတာနိတိယအတ္တိအဝိတ္တံတိနဝ။နောက်တစ်ခါအညမညာထည့်တော့သဟာတာလည်းဖြစ်တယ်အညမညာလည်းဖြစ်တယ်နိတိယလည်းဖြစ်တယ်အတ္တိလည်းဖြစ်တယ်အဝိတ္တလည်းဖြစ်တယ်။အဲ့ဒီထဲမှာမှဒီနလူမျိုးရက်လက်ရှည်ရမယ်တာလည်းဖြူရမယ်ဒီပင်လည်းပျောက်ရမယ်ဆိုတဲ့ကိန်းမျိုးတွေစိုက်တယ်နော်။အဲ့တော့အညမညာလည်းဖြစ်တယ်ဆိုတဲ့တရားပါလေ။အညမညာလည်းဖြစ်တယ်ဆိုရင်အညမညာဖြစ်ရင်သဟာတာတရားတရားဒီအညမညာဖြစ်ပြီးသားအဲ့ကနိတိယထေရတရားဒီအညမညာဖြစ်ပြီးသား။အဲ့တော့တခါသာတာလည်းဖြစ်တယ်အညမညာလည်းဖြစ်တယ်ဆိုလို့ရှိရင်ညမညာတရား。ဟောအဲ့အဲ့တော့ညမတခါသာတာတရားအကုန်လုံးကအညမညာမှာရလားဆိုတော့မရဘူး။အဲ့တော့တခါသာတာလည်းဖြစ်တယ်အညမညာလည်းဖြစ်တယ်ဆိုလို့ရှိရင်ဘယ်တရားယူရမလဲ။ညမညာတရားယူရတယ်ပြောလို့သင်္ချာတင်ပြီးနော်။အာညတော့အချင်းချင်းအား၎င်းစိတ်ဓစရုပ်ကိုဖြုတ်ပြီးတော့ခတရားဝုဒ္ဓကခတရားဝုဒ္ဓတက်တော့ပိသောကာရပရိသတ်နိနမကနာခတရားဝုဒ္ဓဒုတိယချက်ကြတော့ဘုဟုချင်းပဲရတတိယအချက်ကြတော့ခုနအတိုင်း origin ရမယ်နော်အချင်းချင်းအတက်တော့ခန္ဓာဝုဒ္ဓဝုဒ္ဓခန္ဓာအဲဒါဆိုရင်တတိယအချက်ကိုကျွန်တော်ခန္ဓာဝုဒ္ဓဝုဒ္ဓခန္ဓာလို့ပဲနောက်ကျရင်ပြောပြသေးတော့နော်ပါဠိလိုလည်းကျွန်တော်ပြောပြနော်ဒီရဲ့ဒီရဲ့ပြောရမယ်ဘုရားတော်မူဒီနေ့အတန်ကတော့အရှင်ဒီမြတ်တွေနဲ့သူပြောနေတယ်ကျွန်တော်ပါဠိအားနဲ့မတက်တာပါအားနဲ့ရမှာပေါ့နော်အဲဒါဆိုလို့ရှိရင်သဟာတတလည်းဖြစ်ရမယ်ညမညလည်းဖြစ်ရမယ်နေတ္တလည်းဖြစ်ရမယ်အဋ္ဌိလည်းဖြစ်ရမယ်အာဝိတ္တလည်းဖြစ်ရမယ်ဘယ်တုတ္တသင်္ချာကိုပြီးတော့ပြရမယ်ညမညရဲ့တုတ္တသင်္ချာကိုပြီးတော့ပြရညမညရဲ့တုတ္တသင်္ချာကိုပြီးတော့ပြရအဲဒါဆိုရင်သဟာတတညမညနေတ္တအဋ္ဌိအာဝိတ္တံတိတိနိအဲဒီဓမ္မမိတ်ဆွေများဒီလောက်လောက်ဆိုနည်းနည်းလေးတသိရင်တသိရင်ပြပါတော့နော်ပထမအကြီးလေးတသက်ပူတော်တဲ့သဟာတတနေတ္တအပြာဝိတ္တံတိနဝညမညဝင်လာလို့ချင်းတရားပုံပြောရမယ်နေတဲ့တရားဘက်ကိုလိုက်မယ်ဘုရားဘက်ကိုလိုက်မယ်ညမညဘက်ကိုလိုက်မယ်အဲဒါဆိုရင်တခါတတညမညနေတရားအတ္တိအင်္ဂတံတိတိနိအဲနောက်ထပ်တံပြုတ်တကရေတံပြုတ်တဝင်တံပြုတ်တကရေတံပြုတ်တဝင်လာတဲ့ကရေနိအဲတံပြုတ်တဝင်လာတဲ့ဆိုလို့ရှိရင်တခါတတညမညနေတရားတံပြုတ်တအတ္တိအင်္ဂတံတိတိနိတိနိတော့တူတယ်တိနိတော့တူတယ်ဒါကြောင့်အဲ့ကကြလို့ရှိရင်တခါတတလည်းဖြစ်ကြမယ်ညမညလည်းဖြစ်ကြမယ်တံပြုတ်တလည်းဖြစ်ကြမယ်အဲ့တော့အတ္တိလက်တိကမှာအာဟုပတ္တလက်တိကမှာကျင်ခုနတော့ကျွန်တော်တို့ညမညရဲ့သုဒ္ဓတင်ချာကိုသူခဲ့တယ်ညမညရဲ့သုဒ္ဓတင်ချာမှာတော့ကဘုပုတ်ချင်းကျေစုပြုတယ်လို့ပြောခဲ့တယ်အခုဒီမှာတန်ပြုတ်တော့ဘုပုတ်ချင်းကျေစုပြုနိုင်လားလို့မေးလာကြည့်ပါလားအာစောဒီပါပေါ့နော်
အဲ့ဒါကခုနခန္ဓာဝတ္တုဝိသုခန္ဓာရတယ်လို့ပြောခဲ့တယ်ဒီတံယုတ်တာမှာရမလားမရဘူးယုံနဲ့ပတ်သက်ရင်ဘာမှမဖြစ်ဘူးတော့ဒီတဟတတလည်းဖြစ်ကမယ်အညာမညာလည်းဖြစ်ကမယ်တဟကြည်ကြည်လည်းဖြစ်ကမယ်အညာမညာလည်းဖြစ်ကမယ်တံယုတ်တာလည်းဖြစ်ကမယ်ဆိုရင်ဒီတိနိယဘာတိနိလည်းဆိုတံယုတ်တာတိနိတံယုတ်တာတုဒ္ဒတေချာကိုချင်းချင်းအတက်တော့အလုံးစုံသောပုဒ်တိတန်နိနမခန္ဓာ၄ပါးနှံတတ်တတ်လေအားသူရှင်အဲတဘောလေးပေါက်ပါလိမ့်နော်တိနိချင်းတူလို့ရှိရင်အရှိယအညမညတရားရတဲ့တိနိနဲ့တံယုတ္တရတဲ့တရားတိနိဘယ်သူကနည်းလဲတံယုတ္တရတဲ့တရားတိနိကနည်းနော်အားကြောင့်မလို့တိနိချင်းတူလို့ရှိရင်ဘေကရဏောယင်ဆိုလေညမညပါတဲ့ကရဏောပြီးတော့မှတရားနည်းတဲ့တံယုတ္တကရဏောတူနော်အားသူလို့ရှိရင်ဝိပယုတ္တကရဏောဝိပယုတ္တထည့်သူတဲ့ကရဏောသူနဲ့ထည့်သူလားဆိုရင်တဟနိအဝိဇ္ဇမဝိပယုတ္တထည့်လိုက်အဲ့တော့တဟသတ္တလည်းဖြစ်မယ်နိတိယလည်းဖြစ်မယ်အဋ္ဌိလည်းဖြစ်မယ်အာဟုတလည်းဖြစ်မယ်ဝိပယုတလည်းဖြစ်မယ်ဒီတရားဘာတရားလဲဆိုရင်ဝိပယုတတရားအဟသတတရားကိန်းနိုင်မယ်ဆိုရင်ဝိပယုတမှာအပြည့်စုံရှိဘူးနော်အခုအကုန်လုံးမှာဝိပယုတရှိလာလို့မြင်ရလို့ရှိရင်ရှိတယ်အဟကြီးတရားဟုတ်ကဲ့အစိတ်ပိုင်းလေးတစ်ခုပါနော်အာနံလေးဖြုတ်လိုက်လို့ရှိရင်ဝိပယုတဖြစ်သွားမှာသူကနမ်းပို့နေတယ်နံလေးဖြုတ်လိုက်လို့ရှိရင်ဝိပယုတဖြစ်သွားမှာအဲ့ဒါရင်ချင်းချင်းအားလည်းကောင်းသွားလေးဖြုတ်မယ်ဟောဒုတိယချက်လည်းဖြုတ်ပြရတယ်ဘုဘုတ်ချင်းကျေစုပြုတာလို့ဘုကနေဥပဒါယောကျေစုပြုတာလို့ဖြုတ်ပြရတယ်။ဘာလို့ဖြုတ်ပြရလဲ။မြေယုတ်ချင်းကျေစုပြုနေတာဝိသုဒ္ဓမဖြစ်တဲ့အတွက်ကြောင့်ဖြုတ်ပြရတယ်။နော်။ဒီဥဒ္ဒရဲ့ဥဒ္ဒတေချာနော်။အပြီးလို့ရှိရင်တတိယအချက်ကတော့ဒီလိုပဲခုနကကျန်ခန္ဓာဝိသုဒ္ဓခန္ဓာလို့ဒီလိုပဲ။အဲ့ဒါကတော့သဟာတာအကြီးလေးပါးခုလည်းဖြစ်တယ်ဝိသုဒ္ဓမှာဖြစ်တယ်နော်။အဲ့ဒါဆိုရင်ဒီဟာဒီဒီတိနိယဘုဒ္ဓဥဒ္ဒတေချာနဲ့ဝိသုဒ္ဓတေချာ။အဲ့တော့ဒီရှိရဥဒ္ဒတေချာလေးကျွန်တော်ပြန်ပြူစောပါမယ်။ဒီနဝတိဘုဒ္ဓရဲ့ဥဒ္ဒတေချာလေအဟာတတအကြီးရဲ့တက္ကတိချာဒီတင်ဒီဒုတိယဒီတင်ဤဒီဘုဒ္ဓတင်ဤလေညမညတင်ဤဒီတင်ဤကသံယုတ္တတင်ဤဒီတင်ဤကဝိသုတ္တတင်ဤနော်အဲအဲ့ရနေပြီးတော့ညမညလည်းဝင်မယ်ဝိသုတ္တလည်းဝင်မယ်ညမညလည်းဝင်မယ်ဝိသုတ္တလည်းဝင်မယ်ဒီကကျွန်တော်ပြောရတဲ့ကျွန်တော်ဒီဒီဘုပေါက်ကိုစောက်နော်ဒီဒီဘုပေါက်ကဘာလဲဆိုလို့ရှိရင်ခန္ဓာဝတ္တုဝတ္တုခန္ဓာဆိုတဲ့အခွက်တူခန္ဓာဝတ္တုဝတ္တုခန္ဓာဆိုတဲ့ခန္ဓာဝုဒ္ဓဝုဒ္ဓခန္ဓာဆိုတာကတဟကြီးလေးမှလည်းရတယ်ညမညမှလည်းရတယ်ဝိပုဒ္ဒမှလည်းရတယ်နော်ဒီဟာလေးကခန္ဓာဝုဒ္ဓဝုဒ္ဓခန္ဓာလေးကဟာကျွန်တော်တို့ကသံယုတ္တရလာမကြည့်မရဘူးနောက်ကဝိဥပါကရလာမကြည့်မရဘူးအဲဒါဝိပါကဆိုလို့ကျွန်တော်ဥပက္ခန္ဓာဝုဒ္ဓဥပက္ခသူကအပြည့်မရဘူးနန်းနဲ့ရုပ်နဲ့ယောနေတယ်နော်သံယုတ္တကလည်းရုပ်ပါလာရင်သံယုတ္တမရဘူးအဲတော့ဒီအညာမညာဝိပုဒ္ဒကရဏတိသူရဲ့တုဒ္ဒသင်္ချာတို့ကိုသူပြပါသူရင်ခန္ဓာဝတ္ထုဝတ္ထုခန္ဓာနော်အချင်းကြီးအတတ်တော်ပြဇောကတာပသိတဏိနမခန္ဓာနံခတရာဝတ္ထုနော်အဲ့ဒါကျွန်တော်အရတရားတွေကိုဆိုပေးမယ်အရတရားလူတွေကပါလဲဆိုရင်လုံးစုံသောတခတတပစ္စည်းလုံးစုံသောအညာမညာပစ္စည်းလုံးစုံသောတံပုဒ္ဒပစ္စည်းလုံးစုံသောဝိပုဒ္ဒပစ္စည်းလုံးစုံလုံးစုံသောဝိပုဒ္ဒပစ္စည်းသူကြတဲ့ခါကျတော့အချင်းကြီးအတတ်တော်ပြဇောခန္ဓာနဲ့အချင်းကြီးအတတ်တော်ပြဇောကတာပရိတ်တဏိနမခန္ဓာနဲ့ဟာပြောင်းမှုသူနော်အဲ့ဒါအချင်းဒီမှာကရဏကဘာလဲဆိုရင်တဟကြီးတက်တက်ဆိုတဲ့တဟသတ္တနိတိယအစီအရုပတံတိမဝအညမညတက်ဆိုတဲ့တဟသတ္တအညမညနိတိယအစီအရုပတံတိတိနိအဲ့ဒါကအဲ့အညမညထက်ပြီးသားဟိုမှာတံပုဒ္ဒတက်တက်တဲ့တဟသတ္တအညမညနိတိယတံပုဒ္ဒအစီအရုပတံတိတိနိနော်အော်တိနိချင်းတူတယ်ဝိနဲ့ညမညနဲ့အဲတံပုဒ္ဒကိုဖြုတ်ပြီးတော့ဘုရားထက်မလဲဝိပုဒ္ဒထက်တယ်ညမညာနိတယဝိပုဒ္ဒအတ္တယကတံတိတိနိနော်နောက်ဆုံးချက်ကြတဲ့ခါကျတော့ညဝိနော်ညဝိဆိုရင်အကြီးလေးနဲ့ထင်မယ်ညမညာအသာတတညမညာနိတယဝိပုဒ္ဒအတ္တယကတံတိတိနိဧကံဧကံအဲ့ဧကံတရားကပါလေခြင်းငါတက်တော့ပြင်သောပြင်သောကာတာပရိတဏိနမခန္ဓာနဲ့ခတရားဝတ္ထုအဲဒီဘက်ကရဏအခုဘယ်လိုပြသွားပြီလဲဆိုတဲ့ခါကျတော့ကရဏ၅မျိုးလို့ပြောငါးမျိုးတူမဲ့တကယ်တကယ်ကတနာထုတ်တာငါးမျိုးမကဘူးလေတစ်ခွာပြရင်ခုဘယ်လောက်လောက်မြင်လဲဆိုတဲ့အခါကျတော့စတေဘီလောက်မြင်နော်ပြီးလို့ဆိုတော့ဒီကတနာမှာတဟသတ္တနေတ္တအတ္တဝိကတန်တိနဝအဲ့နဝကိုဒီဟာတဟသတ္တနဲ့စဆိုနော်နေတ္တနဲ့စဆိုရင်နေတ္တတဟသတ္တအတ္တဝိကတန်တိအတန်းဒီထဲမှာမြေပြင်အတန်းဒီထဲမှာစုညံခြင်းအဲ့ဒါကိုဆက်ဆိုခံနေတာဟောဘယ်တော့မှမကြည့်ဘူးကြာဘူးနော်ပြဇုကဏီလေ။ဟောနိတိယနသမဆိုနိတိယတခသတ္တအပြဝိကတံတိ။နော်။အဝိကတနသမဆိုအဝိကတတခသတ္တနိတိယအတ္တိနဝ။နော်။အဲ့တော့ तू ကတခသတ္တပစ္စည်းကြရင် तू ကရှေ့ရပါတာပေါ့။နော်။အဲ့ဒါကအတ္တိပစ္စည်းကြရင်အတ္တိကိုရှေ့ရတင်ဆိုတာပေါ့။အဲမင်းရဟောပစ္စုံမှာပြပါတဲ့ပုံစံတွေလေ။အဲခုနကတော့မှခုနကလေးကြီးကပြလိုက်တည်တယ်။ဟိုဟာဝိထာတိဝင်တဲ့
ပစ္စည်းရပနေပစ္စည်းရလဲ10ပစ္စည်းအဲ့ဒါရှင်းရှင်းလေး64ဟောတော့ပစ္စည်းလက်ကြသူကရှေ့ရထွက်ပစ္စည်းရှေ့လက်ကြသူကထွက်အဲ့လိုမျိုးဖွင့်နေနော်အဲ့ဒါဆိုလို့ရှိရင်အညမညကဒနာဆိုလဲအဲ့လိုမျိုးတဟဒတာအညမညနေတရာအတ္တယဝိကတန်တိတိနိအဲ့အဲ့ဒါကိုဒါတဟဒတာပစ္စည်းမှာတော့တဟဒတာကိုစားလိုက်နော်အဲ့တော့တဟဒတာနဲ့စားတာဆက်ရက်လို့ကြီးတာနော်ဒီ59ချက်ကတဟဒတာစားတယ်များဆက်ရက်အညမညနဲ့စားမှုတွင်အညမညကိုရှေ့ထုတ်သူရှေ့ထုတ်သူပြီးတော့မှအညမညတဟဒတာအတ္တယဝိကတန်တိတိနိဒါကလည်းညမ်းတော့ထုတ်ထူလာလို့ရှိမယ်တန်ဖိုးတော့ထုတ်ထူလာလို့ရှိမယ်နော်ဒါပေမဲ့ဒီပစ္စည်းတွေအကုန်လုံးကဘာရမလဲဆိုရင်တန်ဖိုးတက်ပစ္စည်းရနော်အော်ဒီမှာကလည်းပဲ၆ပစ္စည်း၆ပစ္စည်းကိုကြိုက်တဲ့၈ပစ္စည်းခြေထုတ်ဆိုကြိုက်တဲ့နေရာကိုပွက်လက်လုံးပွက်လက်ကိုတစ်ခါကြာနှစ်ခါကြာလောက်တာတွေတော့ရှိသေးတယ်ဒီသောကာတာပဋိသန္ဓေနမခန္ဓာကျွန်တော်ပြောတော့ဘာလို့ပစ္စည်းမေးဒီလက်မေးလို့ရတယ်အဲ့ဒါလည်းကြိုက်တာဘူးဒါဆိုရှင်ဟိုဟာအာသာတာညမညလည်းဖြစ်တယ်ဝိပုဒ္ဒလည်းဖြစ်တယ်အကြည်လေးလည်းဖြစ်တယ်ဆိုလို့ရှိရင်အချင်းချင်းကတက်တော့ပြန်တော့ကပြန်တော့ကတာပရိသဏီနံပါတ်ခန္ဓာနဲ့ဟာတရားဘူးကျွန်တော်သူတော်ဘောဟို24ကောက်တော့မကောက်ဖြစ်နေပြီတော့တော်လေးဆွဲတော့ပါနော်အဲ့ဒါကအဝိပါကကရဏအဝိပါကကရဏဆိုတာအဝိပါကဆိုတာဒီမှာဝိပတ်လေးကိုစိန်ထားတယ်ဖြောက်တယ်နော်ဒီဘက်မှာကျတော့တဝိပါကကရဏဟာတဲ့တဝိပါကကရဏဆိုတာကကျတော့ဝိပတ်ပါတယ်ဒီမှာတော့ကုသိုလ်အကုသိုလ်ကိရိယာဝိပတ်အကုန်လုံးပါတယ်ဒီမှာကြတဲ့အခါကျတော့ကုသိုလ်အကုသိုလ်ကိရိယာမပါတော့ဘဲနဲ့ဝိပက်ပစ္စည်းနဲ့ဘာကရှာပြီးပေါ်လာတဲ့ကိစ္စလေးနော်အဲ့တော့ဝိပက်ပစ္စည်းရဲ့ဘာကအဲ့တော့ဝိပက်နဲ့ဘာကရှာလိုက်ပြီးဆိုရင်ပါရတော့မလဲကုသလတိတ်မှာဧကံနော်ကုသလတိတ်လို့ပြောရအောင်နော်ဒီဥပဒေနာတိတ်ဆိုရင်တင်ချဝိပက်ကတင်ချ6ချက်ရှိတယ်ပြင်တော့ပါရမယ်နော်နောက်ကဒီမှာတော့ဒီဝေဒနာတိတ်တော့4ချက်လာမှာရှိနော်တေချာတာကတော့ဥပဒေနာတိတ်ကိုရေးတင်တယ်လက်စတို့တဲ့အခါကျတော့ဒီမှာ6ချက်ရှိတယ်အဝိပ္ပနဲ့တွေ့လိုက်တာနဲ့အေကံလို့ပြောလို့ရတဲ့စကားကသလတိကိုဆိုင်နော်အဲဒီမှာဆိုမယ်တခါတတာညာတခါတတာဒီကုဏဆိုရိုးတွေကိုပဲဒီဘက်မှာဝိပ္ပလေးကနိတ္တရရဲ့နောက်မှာဝိပ္ပလေးထုတ်ထည့်သွားလိုက်တာနော်ဆိုတော့ဝိပ္ပကောက်ကိုပဏာမထားမယ်နိတ္တရရဲ့နောက်နားလေးမှာဝိပ္ပကောက်ကိုပဏာထားမယ်နိတ္တရရဲ့နောက်ပါနားလေးမှာနော်တခါတတာနိတ္တရဝိပ္ပကအတ္တဝိကတန်နိအေကံတခါတတာလည်းဖြစ်တယ်နိတိယလည်းဖြစ်တယ်ဝိပါကလည်းဖြစ်တယ်အတ္တိလည်းဖြစ်တယ်အဝိကတံအဝိကတံဖြစ်တယ်ဖြစ်နော်အဲဒါဆိုလို့ရှိရင်ဝိပါကေဧကံနော်ဝိပါကနဲ့တဘာကဝိပါကနဲ့တခုချင်းတဘာကရှာတာလည်းဧကံပဲနော်ဝိပါကဖြစ်ကြနိတိဧကံဝိပါကဖြစ်ကြဝိပါကဖြစ်ကြဝိပါကေဧကံလည်းထုတ်လို့မရအောင်နော်ဝိပါကဖြစ်ကြသဟတာတိဧကံဝိပါကဖြစ်ကြနိတိဧကံဝိပါကဖြစ်ကြအတ္တိယဧကံဝိပါကဖြစ်ကြအဝိကတိဧကံဆိုတဲ့တဘာကတွေကိုပေါင်းစုပြီးတော့မှဒီမှာကထနာရေးလိုက်အဲ့တော့ဝိပါကငယ်ဝိပါကမဟုတ်ဘူးသဟာတာနိတေယဝိပါကနိတေယပြီတော့မှဝိပါကနော်သဟာတာနိတေယဝိပါကအတ္တိယဝိကတံနိဧကံနော်အဲဒီဘက်လိုမျိုးပဲဒီဧကံရောက်ကျင်တာဝိပါကအလုံးစုံသောဝိပါကဖြစ်စီလုံးစုံတရားကြတဲ့ခါကျတော့ဝိပါကလည်းဖြစ်တယ်အညမညလည်းဖြစ်တယ်ဒီတဲ့အချက်နော်အဲ့တော့ဝိပါကလည်းဖြစ်တယ်အညမညလည်းဖြစ်တယ်ဆိုတဲ့အချက်ကြလို့ချင်းတရားဘယ်လိုကောက်ပြီးရမလဲအညမညဖြစ်တဲ့ကြောင့်မို့စေတ္တရွေလေးထုတ်ပေးတယ်ဒါကအဲပဋိသန္ဓေကမ္မတာကိုလုံးကောက်ပဏ္ဏဟာတရားဝိသုဒိနဲ့ကောက်နော်အဲဒါကအဲဝိဝေယဒုတိယချက်ကဝိပါကလည်းဒုတိယချက်မှာမရှိဘူးဘုဂုတ်ချင်းကျေတုနေတာဝိပါကမှာမရှိဘူးရှိတယ်ကြောင့်မလို့သူလည်းငဲ့နေကြမလို့အဲဒါကခုနခန္ဓာဝတ္ထုဝိတုခန္ဓာလေးကြလို့ချင်းပစ္စည်းမဝိပက်လေးပဲထားပေးခန္ဓာဝတ္ထုလေးပဲထားပေးနော်အဲဒါဆိုလို့ချင်းဝိပါကလည်းဖြစ်တဲ့အညာမညာလည်းဖြစ်တဲ့အတွက်တရားဝိပါကလည်းဖြစ်တဲ့တံပြုတ်တာလည်းဖြစ်တဲ့ဆိုရင်ခုနဒီဝိညာဉ်ဒီမှာကဝိတံဖြစ်သွားပြီဆိုလို့ချင်းရုပ်တွေကဝိညာဉ်ကိုရုပ်တွေကလုံးထုတ်ပြလိုက်အဲ့ဒါရင်ဝိတံဖြစ်သွားတယ်နော်အဲ့ဒါဆိုလို့ချင်းဒီဘက်မှာကျတော့ဗာထုမယ်တခါကြီးလေးနဲ့ဝိပါကဒီဘက်မှာကျတော့တခါကြီးလေးဝိပါကနဲ့အညာမညာတခါကြီးလေးဝိပါကနဲ့အညာမညာတံပြုတ်တာတခါကြီးလေးဝိပါကနဲ့ဝိပြုတ်တာတခါကြီးလေးဝိပါကနဲ့အညာမညာဝိပြုတ်တာဒါလေးပဲဟုတ်ကဲ့နော်အဲ့ဒါဆိုလို့ချင်းအဓိကဒီအောင်ကျင့်လိုက်သဟာကြီးပြီးဆိုတော့ကြည်လိုက်သဟာတာနိတိယအတ္တိယဝိကတန်နိနဝအဝိကတန်နိနဝသဟာတာညမညာနိတိယအတ္တိယဝိကတန်တိတိနိအဲ့ဒါညမညာဝင်တဲ့ကရဏအောက်ညမညာနဲ့တံပြုတာဝင်မယ်သဟာတာညမညာနိတိယတံပြုတာအတ္တိယဝိကတန်တိတိနိနောက်တစ်ခါဟိုညမညာနဲ့တံပြုတာကိုဖြုတ်ပြီးတော့ဝိပုဒ္ဒသုမယ်သဟာတာညမညာဝိပုဒ္ဒအတ္တိယဝိကတန်တိတိနိနော်အဲ့ဒါညမညာနဲ့ဝိပုဒ္ဒကရဏဖြစ်မယ်သဟာတာညမညာနိတိယဝိပုဒ္ဒအတ္တိယဝိကတန်တိဧကံဒီအစိုးဒီအထိုင်ရဝပြီဆိုလို့ရှိရင်နိတိယရဲ့နောင်နာလေးမှာဝိပါကလေးလိုက်ပြုဆွဲလိုက်ဒီအစိုးဒီအထိုင်ကိုအရင်ကြည့်မယ်နော်ပြီးတဲ့အခါကျလို့ရှိရင်နိတိယရဲ့နောင်နာလေးမှာနိတိယသ
ตรงนั้นเนี่ยไล่เทลุไม่เอาดีแต่ก็มูเงี้ยสูบเนาะตะค่าตะตาบิสเนสอันเนี่ยสูบเนาะเนติยาเนี่ยนอกมาปุ๊บเทไปมั้ยวิบากก็เลยทุบๆเทไปละวิบากก็เลยทุบๆเทไปละรู้สึกเห็นตะค่าตะตาเนติยาวิบากอธิยาวิกตานี่เอกันญาณญาณเทมะตะกะระนะตะค่าตะตาญาณญาณเนติยาวิบากอธิยาวิกตานี่เอกันเอากะญาณญาณเนี่ยตัญญุตตาเนี่ยแท้ตะกะระนะตะค่าตะตาญาณญาณเนติยาวิบากตัญญุตตาอธิยาวิกตานี่เอกันเอาเวทยุตตาแท้ตะกะระนะตะค่าตะตาญาณญาณวิบากဝိပုဒ္ဒအတ္တယောက်ကတ္တန်ဒီအေကံနော်ညမညာနဝိပုဒ္ဒနဲ့သင်္နေကတ္တနာသဟာသာတာညမညာနိတ္တိယဝိပါကဝိပုဒ္ဒအတ္တယောက်ကတ္တန်ဒီအေကံနော်အာသေရှင်ဒီကတ္တနာ50ခုချက်ကအဲ့နော်ရတရားတွေလည်းဒီတိုင်းပါပဲသူဒီသဟာသာတာအကြည့်ရဲ့သုတတေချာသူကညမညာပစ္စည်းရဲ့သုတတေချာသူကတံမြုတ်တပစ္စည်းရဲ့သုတတေချာသူကဝိပုဒ္ဒပစ္စည်းရဲ့သုတတေချာသူကအကျဉ်းများတတ်သောပင်သောကာရပရိတဏိနမခန္ဓာနဲ့ဟာတရားဝုစုဒီတင်ချာအတိုင်းပါမှာဒီတင်ချာတွေကဒီအရာတရားတွေကြတော့ကုသိုလ်အကုသိုလ်ဝိပက္ခိရာတွေနဲ့ဆက်ဆက်တယ်ဒီမှာကြားတဲ့ခါကျတော့ကုသိုလ်အကုသိုလ်ကိရိယာတွေဖြစ်ပြီးတော့ဝိပက္ခနဲ့ဆက်ဆက်တဲ့တရားပဲဖြစ်ပြီးတာနော်ဒီမှာကြားတော့သူဩဇာသုဝိပက္ခိဆိုပြီးတာနော်အဲသူဩဇာသုဝိပက္ခိဆိုပြီးတဲ့ဆိုတာလေဓမ္မမင်းရှင်များက၄မှာပါနဲ့ဆိုတာနဲ့ဝိပါကရဲ့သုဒ္ဓတင်ချာကိုပဲပြန်ပြန်ဆိုပြီးတော့အများကြီးလိုက်ပြင်နေလို့ရှိရင်အများကြီးအကြီးဆုံးနောက်ပုံကတော့ဒီဖြစ်ပဲဆိုတော့နော်အဲဝိပါကရဲ့သုဒ္ဓတင်ချာလေးကိုပူဇော်ပြီးတော့မှပြန်ဆိုပြီးလိုက်နော်ဝိပါကရဲ့သုဒ္ဓတင်ချာလေးဝိပါကရဲ့သုဒ္ဓတင်္ချာလေးဟာအချင်းချင်းအား၎င်းအချင်းချင်းနမခန္ဓာစိတ်တစားယုတ်ပရိသန္ဓေကမဇာယုတ်နော်အချင်းချင်းနမခန္ဓာစိတ်တစားယုတ်ဒီဘက်မှာတော့လည်းဆိုတာပဲဒါပေမဲ့ဒီဘက်မှာဆိုတဲ့အချင်းချင်းနမခန္ဓာစိတ်တစားယုတ်ကဝိပဒီဘက်မှာဆိုတော့စိတ်တစားယုတ်ဆိုတာကဟိုကုသိုလ်အကုသိုလ်ဝိပဒ္ဓတိယတိကြောင့်ဖြစ်တဲ့ယုတ်နော်ယုတ်ဖြစ်တဲ့ဆိုတဲ့စိတ်တရားပါလေအရူပဝိပလိပြုတင်ဆောင်ညတဲ့စေယဟန္တာသုတိကျင်တဲ့ကျန်တဲ့စိတ်တရားယုတ်ဖြစ်တယ်နော်နော်ဒီကလည်းယုတ်ဖြစ်တယ်နော်ဒီမှာကြားတဲ့ခါကျတော့ဗာပြီးလဲวิบัติเนี่ยแต่กุตุอกุตุเนี่ยไม่ป่าวเนาะขอราจริงก็ตูเนาะปิสิจะတော့มาจริงๆอ่ะละกองจริงๆนมกนาสิทธิตาปริตานิกมิตาอยู่อาตัดတော့อุปงတော့วิบัติปุคคติตานินมกนาดูว่าปิสิมาตัดเลยเนาะปิสิมาวิบัติโลตัดไล่တော့ปิสุปันเบกอจริงๆอ่ะဆိုတာပါလေวิบัติวิบัติจริงဒီปฐมอาวิบากมาတော့ว่าจริงๆอ่ะဆိုတာပါလေกุตุกุตุจริงอกุตุอกุตุปิยกิริยาจริงวิบัติวิบัติจริงဒီมาจ้ะတော့ပါจริงๆเนี่ยวิบัติวิบัติจริงเนาะအဒုတိယအချက်ဒုတိယအချက်ဆိုတာအချင်းချင်း၎င်းဥပါဒာယဝ၎င်းတက်တော်မဟာပုလိပဆိုတာဝိပက်နဲ့ဘာမှမဆိုင်ဘူးကြောင့်မပါတော့နော်အဲတတိယအချက်ချင်းချင်းအတက်တော်ပင်သောကာရပရိသန္ဓေနမခန္ဓာလေးပါဆိုတာခန္ဓာပစ္စည်းနဲ့ဝတ္ထုကပစ္စုပန်ဝတ္ထုပစ္စည်းနဲ့ခန္ဓာကပစ္စုပန်အဲ့လိုနေထားမျိုးမှာဝိပက်ကပစ္စည်းဖြစ်တဲ့ကြောင့်မို့ပစ္စည်းမှာဝိပက်ခန္ဓာပဲနေလို့ရအဲ့ကြောင့်မို့ခန္ဓာဝတ္ထုညာကောက်တဲ့ခါကျတော့ဝတ္ထုအားခန္ဓာနော်အဲပါဠိတော်လေးဆိုတာမှန်နေတာပဲရာဂကောက်တော့မှပါဠိတော်တိုင်းရေးထည့်လိုက်တယ်ဆိုလို့ရှိရင်မရဘူးပါဠိတော်နဲ့ရာဂကောက်တဲ့ခါကျရင်ပိဿုပံအတက်တော့ပစ္စည်းကိုကောက်နော်အဲအတွင်ဒီဘက်ကညမညလေးကိုဥပါကပစ္စည်းရဲ့ညမညလေးကိုပြင်ဆိုပါဆိုလို့ရှိရင်ညမညလေးကိုပြင်ဆိုပါဆိုရင်ဘလို့ညမညစတိုင်ကပါဠိကြိုက်တာလေစေတသာရုပ်ဖြုတ်မယ်ပရိသနိကမ္မဇာရုပ်ခန္တယဝုစုလေးထားမယ်နော်ခန္တယဝုစုလေးထားမယ်ဒုတိယချက်ကညမညပုပ်ပုတ်ချင်းကျေတုပြည့်မယ်ဆိုတော့ဝိဘက်ကကန်ထုတ်တာပြီးပြီဘာရုပ်မှမထားဘူးနော်အဲဒုတိယချက်ကိုမထားဘူးတတိယချက်ကဝိဘက်ကခန္ဓာဝုစုလေးပဲထားလို့ဆိုညညငါခန္ဓာဝုစုခန္ဓာရတာအမပြောနဲ့ဝိဘက်ကခန္ဓာဝုစုပဲလက်ခံတဲ့တဲ့ခန္ဓာဝုစုနဲ့ပဲထိတယ်နော်အဲဒါလေးသိနေရင်အဲစဉ်းစားရင်းနဲ့ပြောရင်းနဲ့သာဟုပြောသာဟုကြည့်ပေါ်နေတယ်ဒီကစဉ်းစားသုံးသပ်တာပို့ပြောချင်ဘူးနော်အဲတော့တံပြုတ်တကဝိဘက်ကပြည့်စုံဆိုပြီးတော့ရုပ်တည်တစ်ခုမှထည့်မဆိုနေအဲဒါတံပြုတ်တဖြစ်ပါနော်ဝိပြုတ်တဝိပြုတ်တကကြတော့ဝိဘက်ကပြည့်စုံရဲ့တတိယအချက်ကတတိယအချက်ကကအညမညလို့ပဲပြောပြလိုက်တာနော်ညမညဆိုတဲ့ပြညဝိတ်ကြလို့ရှိရင်ဒီတိုင်ပဲဒီဘက်ကဟာလေဘုသာကုသမပြရနဲ့ဆက်တယ်ဒီဘက်ကကျတော့ဝိဘက်နဲ့ပဲဆက်တယ်ဒါလေးတည်တာလို့ရှိရင်ရတရားတွေပြောပြလိုက်နော်အဲဒါဖြင့်သဟာတာအကြီးလက်ကတနာပထမအချက်ဒီသဟာတာပစ္စည်းဖြစ်တယ်သဟာတာကြီးရဲ့တဘာကနေတရာအတိအင်္ဂတအိတ်ဘုတဘာကဖြစ်ပါတယ်အဲ့တဘာကဒီကိုသဟာတာနိတိနဝအတိယနဝအာဟုတိနဝအဲ့ဒါကိုပေါင်းစုပြီးတော့မှသဟာတာနိတိယအတိယဝိကတန္တိနဝလို့ဆိုတယ်နော်တဘာကတို့ကဘယ်လိုဆိုခဲ့လဲသဟာတာပစ္စယနိတိနဝအတိယနဝအာဟုတိနဝဒီမှာကျတော့သဟာတာနိတိယအတိယဝိကတန္တိနဝတဘာကတွေကိုပေါင်းလိုက်တယ်ဘာဖြစ်ပါလဲဒီစနားဖြစ်သွားနော်အဲ့တော့ညမညကသဟာတာနဲ့ညမညသဟာတာအကြီးကအကုန်လိုက်တယ်နော်အဲ့တော့ပုံလိုက်တယ်ဆိုတာကဒီအညမညအကူမှာတခါတတအထင်မှာရှိတယ်လို့ပြောနော်တခါတတပစ္စယအညမညတိနည်းကိုခေါ်တာပါတဲ့နော်အညမညတိနည်းဆိုတော့
ဟောတဟတာတာတရားအကုန်လုံးမထုတ်နဲ့ညမညနဲ့တန်းကြည့်ပြီးတော့ထုတ်တာပဲเนาะအဲ့တော့တဟတာတာလည်းဖြစ်ညမညလည်းဖြစ်တဟတာတာတရားအကုန်လုံးထုတ်လိုက်ပြီးရင်ညမညမှာမရှိဘူးညမညတရားအကုန်လုံးထုတ်လိုက်ရင်အဲ့ဒါတွေကဘယ်တည်းမှအကုန်လုံးရှိတယ်တဟတာတာတွေဝင်တယ်လို့ဆိုတာအဲ့ဒါကိုပြောတယ်တဟတာတာတွေဝင်တယ်ဆိုတာတဟတာတာတွေမှာရှိတယ်လို့เนาะတန်ဖိုးတာလည်းဒီနေ့တိုင်းပါပဲတဟတာတာလည်းဖြစ်တယ်တန်ဖိုးတာလည်းဖြစ်တယ်ညမညလည်းဖြစ်တယ်เนาะညမညဖြစ်ပြီးသားဆိုရင်တန်ဖိုးတာဖြစ်ပြီးသားနော်ဘာလို့တမ္ပုဒ္ဒကနေတဲ့တရားနော်ညမညနောက်တစ်ခုကဝိပုဒ္ဒကတဲ့ဝိပုဒ္ဒကကျတော့သာသနာလည်းဖြစ်တယ်ဝိပုဒ္ဒလည်းဖြစ်တယ်အဲ့တော့သာသနာပိစ္ဆဝိပုဒ္ဒေတိနိဝိပုဒ္ဒပိစ္ဆသာသတိတိနိအိုက်ကတဲ့အိုက်တဘာကနေပြောတယ်နော်ညဝိအဲညဝိကလည်းညမနဲ့ညမညလည်းဖြစ်ကမဲ့ဝိပုဒ္ဒလည်းဖြစ်ကမဲ့အကြီးလေးလည်းဖြစ်ကမဲ့ဆိုရင်ကျွန်တော်ပြောတာနဲ့24ကျင်း26ကျင်း28ကျင်းဖြစ်နေပြီနော်အဲအချင်းချင်းအတက်တော့ပြင်သောကာတာပရုတ္တန်နေမခန္ဓာနဲ့ခတရဝုတ္တခန္ဓာဝုတ္တဝုတ္တဟုတ်ရင်အဲ့ဒါရင်ဒါဝိပါကတွင်တဲ့ဝိပါကနဲ့တခါသတ္တပိစ္ဆဝိပါကိဧကံဟောတာဝိပါက၅ချက်ရှိပါတဖြင့်ဝိပါကနဲ့တခါသတ္တတဘာကဝိပက်နဲ့အညမညတဘာကဝိပက်နဲ့သံယုတ်တဘာကဝိပက်နဲ့ဝိပုဒ္ဒတဘာကအဲနောက်ဆုံးအချက်ကတည်းကတော့အညမညဝိပါကဝိပုဒ္ဒသုံးမျိုးရှိပြီးတဲ့တဘာကကိုပေါင်းပြီးခေါ်ရပါတယ်ဒီအတွက်ဘောင်းစင်များကိုတခါသတ္တပုဒ္ဒသင်္ချာတိုင်းဆိုရပါအဲ့တော့အဝိပါက၅ချက်တာဝိပါက၅ချက်ကိုဆိုရပါအဲ့တော့ပါဠိတော်ကခုနပထမဦးဆုံးကောပထမဦးဆုံးကောလံသဟတတနေတိယအတိအဝိကတန္တိနဝနော်ဒုတိယကောလံကပါလေအညမညဝင်တဲ့ကောလံတတိယကောလံကညမညတံပြုတ်တဝင်တဲ့ကောလံအောက်သတုတ္တကောလံကဝိပြုတ်တဝင်တဲ့ကောလံနောက်ကနောက်ဆုံး၅ချက်ကကြတော့ညမညနဲ့ဝိပြုတ်တဝင်တဲ့ကောလံနော်အဲ့ဒါဆိုလို့ရှိရင်ဘာဆိုလဲပထမဦးဆုံးကောလံကသဟတတနေတိယအတိအဝိကတန္တိဆိုလို့ရှိရင်သဟတတပစ္စည်းရဲ့သုဒ္ဓတိချာကိုတူလိုက်တာနော်ဥဒ္ဒတင်ချာကိုဆိုတဲ့ချင်းအာတက်တော့၃ချက်ဆိုနော်အားကြောင့်မို့ပစ္စည်းရဲ့၃ရှိတယ်ဆိုတာကပစ္စည်း၃မျိုးရှိတယ်ဆိုတာအပစ္စည်း၃မျိုးဆိုတာကိုကျွန်တော်ကပစ္စည်းကိုကျွန်တော်ဖောက်ဖောက်ပြီးပြောရမယ်နော်စဉ္ညာ၎င်းစဉ္ညာနမခန္ဓာစိတ်တဇာယုစိတ်တဇာယုပရိတန်ဏိကမဇာယုအာဝိကောင်တက်တော့အဲဒီနံပါတ်၁ပစ္စည်းကအလုံးစုံသောပုတိပရိတန်ဏိနမခန္ဓာ၄ပါးနော်ဟုတ်ကဲ့နဲ့အချင်းချင်း၎င်းဥပါဒါယု၎င်းတက်တော့နံပါတ်၂ပစ္စည်းကမဟာဘုရား၄ပါးနော်အဲ့ဒါအချင်းချင်းအားတက်တော့နံပါတ်3ပစ္စည်းကပင်သောကတာပဋိသင်္ဍိနံပါတ်ခန္ဓာနဲ့ခတရားဝတ္ထုအဲ့တော့ပစ္စည်း3မျိုးရှိတယ်လို့ပြောတာဟာဒါပေမဲ့ပထမပစ္စည်းအနေနဲ့ဒရာကပထမပစ္စည်းအနေနဲ့ဆိုရင်တဟတတပစ္စည်းနေတရားပစ္စည်းအဋ္ဌပစ္စည်းအာလကတပစ္စည်းဒီဟာကတော့ကျွန်တော်စကားနဲ့ပြောမလို့ရင်အားတက်တော့3ပဲရှိတယ်လို့ပြောလိုက်ရင်ပိုရှင်းတာပေါ့နော်ဒါပေမဲ့ဆရာတော်ကြီးတွေကပစ္စည်း3မျိုးရှိတယ်လို့ပြောထားခဲ့တဲ့ကြောင့်မို့ကျွန်တော်ကပစ္စည်း3မျိုးဆိုတာပါလေလုံးစုံသောပုတိပိဋိတန်ဍိနံပါတ်ခန္ဓာပစ္စည်းမဟာဘူးပစ္စည်းဤသောကာရပဋိသင်္ဍိနမခန္ဓာနဲ့ခတရားဝုတ္တပစ္စည်းအာတတောရဲ့နောက်ပိုင်းလေးရအာတတောရောနောက်ပိုင်းလေးရပါလေဆိုရင်ပစ္စုပန်ကိုရေးပြီးတော့အာတတောရေးပြီးတော့မှပစ္စည်းကိုပြန်လေးတာကိုအဲဒါကြောင့်မလို့အာတတောရဲ့နောက်ပိုင်းလေးတွေကပစ္စည်းသုံးမျိုးပေါ့နော်အဲဒါဆိုရှင်ပထမချက်ဒီသမသတ္တနိပြအတိယဘုကတန်တိငဝအဲ့ဒါဒီဘယ်ရဲ့တုဒ္ဒတင်ချလဲသမသတ္တအကြီးရဲ့တုဒ္ဒတင်ချဒုတိယချက်ကဟိုဟာအညမညဝင်ဘာသာတ္တအညမညနေတရားအတိယကတန်တိတိနိအဲ့တုဒ္ဒသင်္ချာတိပဲသင်္ချာလဲညမညသင်္ချာဆက်လုပ်ပြီးတော့အောင်နော်အချင်းချင်းအားလည်းကောင်းချင်းချင်းနံပါတ်ကဏ္ဍဟာတရားဝုစုဘာဟုကြော်ဝါလဲစိတ်တစားရုပ်ကိုကြော်ဝါတယ်စိတ်တစားရုပ်မြင်ရတဲ့ခါကျတော့နော်နောက်ကပရိသတ်ညကမဇာရုပ်လို့မဆိုနိုင်ဘူးဘာလိပဲဆိုဝါလဲချင်းချင်းနံပါတ်ကဏ္ဍဟာတရားဝုစုကလည်းကောင်းတက်တော့အဲတူတာကိုတိထူတာကိုမှတ်သွားအဲ့ဒါကိုပြောတာနော်တူတာကိုတိထူတာကိုမှတ်စိတ်တစားရုပ်လေးမပါဘူးပရိသတ်ညကမဇာရုပ်စာကိုဘာလိဆိုဝါလဲဟာတရားဝုစုနော်အဲ့တော့အချင်းချင်းနမကန္နာခတရားဝတ္ထုကလည်းကောင်းတက်တော့အလုံးစုံသောပုတိပတိတန်နိမကန္နာ၄ပါးဒုတိယချက်ဆိုရင်ပါကွာလေအချင်းချင်းအတက်တော့မဟာပုတိပါဒီမှာကြတဲ့ကအချင်းချင်းအလကောင်ဥပါဒါယဝလကောင်တက်တော့မဟာပုတိပါဆိုတာကပစ္စည်းဘက်မှာကပစ္စည်းဘက်မှာမဟာပုပစ္စုပ္ပန်မှာကကြတော့မဟာပုလည်းရှိတယ်ဥပါဒါယလည်းရှိတယ်ကြောက်ဘူးနော်အဲနဲ့တဟတတအကြီးမှာအချင်းချင်းအလကောင်ဥပါဒါယဝလကောင်တက်တော့မဟာပုတိပါညမညကြတော့အချင်းချင်းအတက်တော့မဟာပုတိပါနော်တတိယချက်ကြတော့ပြုပြီးပဲအရိယာကျကြတော့တင်းတင်းနေနော်အဲအစင်းစင်းမဲ့တော့အချင်းချင်းအတက်တော့ပင်သောကတာပဋိသန္ဓေနမခန္ဓာခတရားဝုစုဒီမှာလည်းပဲအချင်းချင်းအတက်တော့ပင်သောကတာပဋိသန္ဓေနမခန္ဓာခတရားဝုစုနော်ဒီမှာကတော့၄ပစ္စည်းတက်တဲ့ကြောင့်မလို့ဣတိယတို့ဒီသဟာတတနိတိယအတိယဝကတံ၄ပစ္စည်းတက်တော့တရားတို့မြေကုန်ဆိုကြောက်သူတရားတို့ကိုဥဒုံနဲ့သဟာတတနိတိယအတိယဝကတံနေဝအုပ်တင်ချတက်ပြီဆိုတော့ဒီမှာအဲတော့၅ပစ္စည်းတက်တော့တရားတို့မြေကုန်နော်အားသူဖြစ်ရင်အဲကျွန်တော်တို့ကအဲဒီပစ၄ပစ္စည်းတက်တော့ဆိုတာသဟာတတလည်းဖြစ်တယ်နိတိယလည်းဖြစ်တယ်အတိအောက်ကတ္တနဲ့ဒီလည်းဖြစ်တယ်နော်အ
ဒီဟာသာသာသာပစ္စည်းအနေနဲ့အသာတည့်ပြီးတော့ဆိုပြတာဒီတရားပစ္စည်းအနေနဲ့တည့်ပြီးသူကြမယ်ဆိုလို့ရှိရင်လည်းဒီအငယ်ရှိရသုဒ္ဓတင်စာဒီတန်းရေးရမယ်တရားတို့နဲ့ဣတိယတို့ဒီအဲနေတရားသဟဇာတအတိယဝိကတလေးပစ္စည်းတတ်တော်တရားတို့မျိုးပေါ်ပြီးသူကြောင့်သူတရားတို့ကိုနေတရားသဟဇာတအတိယတန်းမျိုးအောင်ဆိုတာလိုက်ညာနော်နေတရားပစ္စည်းကြရင်နေတရားရှိတို့အတိပစ္စည်းကြရင်အတိရှိတို့အဝိကတပစ္စည်းကြရင်အဝိကတရှိတို့ရတာမှတူတာဒါကြောင့်အဲ့ဒီလေသဟကြီးကြိုက်တဲ့လူရှိတို့ငမညာရှိတို့ပဲရတယ်နော်ငမညာဝင်လာပြီးချင်းဒုတိယကရဏာတိငမညာဝင်လာတယ်တတိယကရဏာတိညမညနဲ့တံပြုတ်တော့နော်ညမညနဲ့တံပြုတ်တော့ဝင်လာတယ်ဆိုရင်တံပြုတ်တရဲ့သုဒ္ဓတင်ချဖြစ်တော့တံပြုတ်တရဲ့သုဒ္ဓတင်ချဆိုရင်ခုနညမညဝေတော်မှာရုပ်တွေထုတ်ထလိုက်ရုပ်တွေထုတ်ထလိုက်လို့ရှိရင်ဒုတိယချက်ကလည်းအော်တိုထုတ်သွားမယ်တတိယချက်ကလည်းအော်တိုထုတ်သွားမယ်အဲ့တော့ဘာပဲကြံလို့ရှိရင်ချင်းချင်းအတက်တော့ပင်စောကာရပဋိသင်္ဍိနမခန္ဓာ၄ပါးညာ၄ပါးကြံအဲ့တရားတို့ဒီသဟသတညမညနေတိယဝေါ်ဖြစ်တယ်သဟသတသဟနိအဘူးလည်းဖြစ်တဲ့ညမညလည်းဖြစ်တဲ့တံဗုဒ္ဓလည်းဖြစ်စေပြတံဗုဒ္ဓရဲ့ကတ္တနနော်တံဗုဒ္ဓရဲ့ကတ္တနသာသတာညမညလို့တရားတံဗုဒ္ဓအတရားကတ္တံဒီတင်ကြီးနော်အော်ဒီနံပါတ်၄ရဲ့ချက်ဒီဝိပုဒ္ဓရဲ့ဝိပုဒ္ဓရဲ့သုဒ္ဓတိချဝိပုဒ္ဓရဲ့သုဒ္ဓတိချသာသတာအကြီးလေးလည်းဖြစ်တဲ့ဝိပုဒ္ဓလည်းဖြစ်တဲ့ဆိုတဲ့တရားကြီးလေးလည်းဖြစ်တဲ့ဝိပုဒ္ဓလည်းဖြစ်တဲ့ဆိုတဲ့တရားဒီဝိပုဒ္ဓကပစ္စည်းမှာနာနေဒီနာရင်းပဲရှိပြီဆိုရင်ပြစ္ဆုတ်ပါမမှာရုပ်ကြီးပဲရှိရနော်ဒီလိုရှိရအဲ့တော့အကြီးလေးနဲ့ရှင်ရှင်ပြီးမှတ်ထားနေတာနော်အဲ့တော့မှအဆင်ပြေတယ်အကြီးလေးမှာကချင်းချင်းအားလည်းကောချင်းချင်းနမကန္တာစိတ်တ္တယုပရိတန်ဒီကမိသားမိမာတက်တော်နင်းတုံတော့ပုတိပရိတန်ဒီဒီပါဒီမှာကြားတဲ့အခါကျတော့ဒီအဲ့မှာချင်းချင်းအားလည်းကောအဲ့ဒါဆိုသဟတတအကြီးဖြစ်နေမှာပေါ့နော်ဝိပုဒ္ဒကျတော့ပြစ္ဆုတ်ပမမှာငံဝင်ဖြုတ်လိုက်ငံဝင်ဖြုတ်လိုက်တဲ့ဘာကြံမယ်စိတ်တ္တယုပရိတန်ဒီကမိသားယုအတက်တော်စိတ်တ္တယုပရိတန်ဒီကမိသားယုအတက်တော်ဆိုရင်ပစ္စည်းဘက်မှာရုပ်ကိုထက်ရုပ်ကိုမဖြစ်စေတဲ့တရားတွေထည့်ပြောရင်အပူပဲမှားလဲမှားတယ်။မှားလဲမှားတယ်ဆိုတော့သူတို့မပါဘူး။သူတို့ကကျေးဇူးမပြု။ဒါကျေးဇူးပြုတဲ့တရားကပါလေဆိုရင်ပစ္စောကာရပုံနဲ့ဖြစ်တော့ကအတုပဥပတိတွေပစ္စောင်းညင်တဲ့တရားဟန္တာသုတိကျင်တော့ကုတိပဋိသန္ဓေနမသင်္ခါရေပါ။အဲသူတို့ဘာကြောင့်ဖယ်ရလဲဆိုရင်သူတို့ကရုပ်ကိုမဖြစ်စေဘူး။ပစ္စုပန်မှာရုပ်ကျင်းတွေပေါ့ဖြစ်နေပြီလေ။ရုပ်ဧကံဖြစ်နေပြီလေ။ဒီကံကျင်းတွေပေါ့ဖြစ်နေပြီကျတဲ့ကြောင့်မလို့ပစ္စည်းဘက်မှာရုပ်ကိုမဖြစ်စေတဲ့တရားတွေဖယ်ဆိုပေးလိုက်တာ။နော်။အော်ဒုတိယအချက်ကသဟကြီးရဲ့ဒုတိယအချက်ကအဲပုပ်ပုပ်ချင်းကျေစုဘုရားဥပဒါယုံကျေစုတယ်အဲ့လိုကျေစုပြနေတာကဝိပုဒ္ဒနဲ့မဆိုင်တဲ့ဒါမှမဟုတ်ဝိပုဒ္ဒမကောက်ဘူးနော်တတိယအချက်ကအညာမညလိုပဲခန္ဓာဝတ္ထုဝတ္ထုခန္ဓာအဲ့ဒါကဝိပုဒ္ဒလည်းကျေစုတယ်ဒါဆိုတော့နန္တချမ်းယုတ်တချမ်းယုတ်တချမ်းနဲ့ချမ်းတချမ်းဆိုတော့ဝိပုဒ္ဒဖြစ်တယ်နော်ဒါကြောင့်မလို့ခန္ဓာဝိပုဒ္ဒလည်းဖြစ်ကြည်လင်လည်းဖြစ်တယ်အညာမညလည်းဖြစ်တယ်တရားနော်အဲ့ဒါဆိုရင်သာသတာနိတ္တဝိပုဒ္ဒအနာဝိကတနိတိနိနော်အဲအဲ့ဒါဆိုလို့ရှိရင်ခုနကကြီးလေးလည်းဖြစ်တယ်အညာမညာလည်းဖြစ်တယ်ဝိပုဒ္ဒဆိုလည်းဖြစ်တယ်ဆိုတော့တရားကပါလဲဖြင့်အဲခန္ဓာဝတ္ထုဝိသုခန္ဓာအဲအဲ့ဒါကိုလည်းထုတ်သွားလိုက်တော့နော်ထုတ်ကြွားလိုက်တဲ့ဆိုတာကဘာဖြစ်မလဲသာသတာညာသဟနိအဥပ္ပိလည်းဖြစ်တယ်အညာမညာလည်းဖြစ်တယ်ဝိပုဒ္ဒလည်းဖြစ်တယ်ဆိုလို့ရှိရင်ဒီတရားဒီအချင်းချင်းအတက်တော့ပြစ္ဆောကာရပဋိသန္ဓေနမခန္ဓာဟတ္တယဝတ္ထုချင်းချင်းအတက်တော့ဆိုတာဘယ်သူချင်းချင်းနေလဲချင်းချင်းအတက်တော့ဆိုတာနာအချင်းချင်းကုတုကုတုချင်းအကုတုအကုတုချင်းဝိပဝိပချင်းကိရိယာကိရိယာချင်းအရာကနာအချင်းချင်းနောက်တစ်ခါချင်းချင်းအတက်တော့ဘုတ်ချင်းနော်ဘုတ်ဘုတ်ချင်းကျေစုတယ်အရာတွေကလည်းချင်းချင်းပဲအခုဒီမှာကြတော့နာနဲ့ယုတ်ချင်းချင်းဒါနာနဲ့ယုတ်ချင်းချင်းဆိုတာပရိတ်တန်ဒီအခါမှာဘယ်နာနဲ့ဘယ်ယုတ်လဲဆိုလို့ချင်းပင်စောကနာပရိတ်တန်ဒီနမခန္ဓာနဲ့အတရားဝိတုဆိုတဲ့ယုတ်ပြီးအဲကအတရားဝိတုကပစ္စည်းမှနေပစ္စုပ္ပန်မှာပင်စောကနာပရိတ်တန်ဒီနမခန္ဓာဒီပါအပိသောကနာပရိသန္ဓေနမကနာပစ္စည်းမှနေလို့ချင်းပြစ္ဆုတ်ပါမမှာဟာပြဝုတိအဲ့လိုမျိုးဒီပြစ္ဆုတ်တလဲစီဆော့နေတာနော်အဲ့ဒါဆိုလို့ချင်းခန္ဓာဝုတ္တုခန္ဓာအဲ့ဒီဗမစ်စီမှာစိတ်ကြီးကပျော်လိုက်ဒီပျော်သွားမှလည်းဆိုတော့ဒါအောင်ဆော့နေတာလည်းသူကပျော်လိုက်နော်အဲ့ဒါပင်ကိုကိုလည်းပျော်သွားပြီနော်စိတ်ပျော်ဘူးလူဖြစ်သွားနော်အဲ့ဒါဆိုလို့ချင်းခန္ဓာဝုတ္တုခန္ဓာဆိုတာတခါကြည်လီလည်းဖြစ်တယ်ညံ့ညံ့လည်းဖြစ်တယ်ဝိပုဒ္ဒနော်အဲ့ဒါရင်အဝိပါကရဲ့အတိတ်ပဲတဲ့အဝိပါက၅ချက်ထဲမှာဝိပါကပစ္စည်းဒီသဟဇာတရဲ့သုဒ္ဓတင်ချဝိပုဒ္ဒရဲ့တင်ချအညာမညာဝိပုဒ္ဒတင်ချတို့တွင်ဝိပါကဆိုင်ရာသည်အတ္တဝုစုအားတက်သောပင်သောကာရပရိသန္ဓေနမခန္ဓာ၄ပါးပါနော်ပင်သောပရိသန္ဓေကမဇာယုတ်နောက်တစ်ခုကပရိသန္ဓေကမဇာယုတ်အတ္တဝုစုဆိုရလဲပရိသန္ဓေကမဇာယုတ်တရားဒီစိတ်တစ်ပိုင်းနော်အဲ့ဒါပရိသန္ဓေကိစ္စရဲ့ပရိသန္ဓေကမဇာယုတ်ရဲ့ဖြစ်နေတာကကုသိုလ်ကြောင့်မဖြစ်ဘူးအကုတုကြောင့်လည်းပရိသန္တိဘယ်သူမှမနေဘူးအကုတုနဲ့လည်းဘယ်သူမှပရိသန္တိမနေဘူး
အကိရိယာနဲ့လည်းဘုရားပရိသတ်နေမနေဘူးနော်ပရိသတ်နေတိတာဒီဘုရားဆွမ်းလာလို့ဆိုရင်ဟိုကဘုဘက်ပဲဆွမ်းအခုနကကျွန်တော်တို့ထုတ်လိုက်တယ်တဟာနီအဝီထုတ်လိုက်တယ်အရာတရားဒီဘုဒ္ဓဆွေလိုက်တယ်တဟာတတရဲ့သုဒ္ဓတန်ချောင်းဆွလိုက်တယ်အဲ့မှာပရိစေတဇာယောပရိသတ်နေကမဇာယောဆိုမပါဘူးလားပါတယ်အဲ့ဒါစေတဇာပစ္စုပန်မှာစေတဇာကိုပရိကံနေဇာယောပါလို့ရှိရင်ပစ္စည်းမှာဝိဘက်မပါဘူးလားဆိုပါတာပေါ့သိနေပါတယ်နော်အဲပါတယ်ဆိုရင်သူ့နာမည်ဘယ်လိုတက်တာလဲဆိုအဝိဘကလို့တက်ဒီအဘိဓါကလို့တက်တာတော့သူကဒီမှာတမ်ပလေးရှင်းပေးတယ်နော်အစ္စောကရပုဒ္ဒန်နေနမခန္ဓာပါဏိလေးတဲ့။ဝိဘက်ကပါဏိတော့လဲအဘိဓါကအတန်လေးနဲ့ကရဏအမိဖတ်ထားတယ်တဲ့။ဖတ်ထားလို့ဆိုတာပြည့်ညက်ပါနော်။ဖတ်ထားခြင်းရခြင်းမှာဗုဒ္ဓတိကာဆရာကအဘိဓါကနိတိအနမထဝိဘါကနိတိအထောတဲ့။ဝိဘါကအဘိဓါကဆိုဒီမှာဝိဘါကပစ္စည်းကိုမသုံးသပ်ပဲနဲ့ဟောထားခြင်းကြောင့်အဘိဓါကပစ္စည်းလို့ဆိုတာတဲ့။ဝိပါကကိုမသုံးသပ်ပဲနဲ့ဆိုတာကသူ့ကိုအလေးမထားပဲနဲ့သူ့ကိုမလေးမထားပဲနဲ့ဒါဖြစ်လို့အလေးမထားတာလေဆိုတဲ့ခါကျတော့ဝိပါကချင်းပွင့်ပါဠိတော်ဥမ္မဝါကိုပစ္စည်းနာမည်ရောဝိပါကတက်ပြီးမဖော်လို့ပစ္စည်းနာမည်ရောဝိပါကတက်ပြီးမဖော်လို့နောက်ကြလို့ရှင်နိတ္တယင်ဒီရဲ့နောက်မှာပါဠိထိပ်ဖူးဖူးကမှာဝိပါကပစ္စည်းဝိပါကဝိပါကဝိပါကပဲဖြစ်ထဲတော့အဲအဲ့ကြတော့မှပဲဝိပါကပါတာကိုသွားခြင်းဒီမှာတော့ဝိပါကပြင်းမြင့်တယ်ပေါ့နော်သူ့ကိုမသုံးသပ်ဘူးမပါဘူးလားဆိုတော့ပါတယ်တရားစွမ်းတတိယပရိသန္တိကိစ္စဒီဝိပ္ပဏ္ဏပဲဆိုင်တယ်။ဒါနဲ့ဝိပ္ပပရိသန္တိကိစ္စပါလာပြီးတော့ဝိပ္ပဏ္ဏပဲဆိုင်တယ်။ဘာမှပါလဲအကြီးလေးမှပါတယ်ပရိသန္တိကမသာရုပ်သာပါတယ်။အော်အကြီးလေးရတတိယချက်မှာပိသောကတာပရိသန္တိနာမကဏပိသောကတာပရိသန္တိနာမကဏဆိုတာကအရူပဝိပ္ပ၄ကျင်တဲ့25 35ဆိုတဲ့အရာကောက်နော်။အရူပဝိပ္ပ၄ခုကျင်တဲ့ပရိသန္တိ15ပိသောကတာပရိသန္တိ15နဲ့ဟောစေတသိက်35ဝိပ္ပတိစေတသိက်35အဲ့ဒါဝိပ္ပကနဲ့ဆိုင်တယ်ဝိပ္ပကရဲ့တုတ်တာတရားလို့အရာတရားလို့နော်။အဲ့မပါဘူးလားဆိုတော့ပါတယ်။အဲပါတယ်ဆိုရင်လည်းဟိုဟာကတဏထုတ်တဲ့နာမည်မှာတဟာတာညာတဟာတာနေတ္တအပြုကတန္တိနဝအဲ့ဒါအညာမညာထုတ်တဲ့ပါတယ်။တဟာတာညာမညာနေတ္တအပြုကတန္တိနော်ဒီနေ့နော်အဲတံပြုတ်တာထုတ်တော့မပါပါဘူးနော်။ဟုတ်ကဲ့ညာမညာထုတ်တော့ဝိပြုတ်တာထုတ်တော့ပါတယ်။ဝိပြုတ်တာထုတ်တော့ပါ။ညာဝိထုတ်တော့လည်းပါတယ်နော်။ဒါပေမဲ့သူ့ကိုဟိုဝိပါကပါတယ်လို့မပေါ်ဘူး။ตาလေးမြုပ်ထားလိုက်เนาะဒါပေမဲ့วิปากะပါတယ်လို့ပြောချင်တာကเจเจပြတ်ပြတ်ပြောချင်တာကตาวิปากะကြာလို့ရှိရင်နေတ္တလीရဲ့နောက်မှာวิปากะလीထုတ်ထည့်လိုက်နေတ္တလीရဲ့နောက်မှာวิปากะလीထုတ်ထည့်လိုက်ဆိုတဲ့ခန်းကန္တာလीကြာလို့ရှိရင်သူကပေါ်ပေါ်တင်တင်ပဲပြောပြီးตาวิปากะကရဏလို့ပြောเนาะတဖန်อนุติกาကလည်းတစ်ခါထပ်ပြောပါတယ်မဆုံးတတ်အပ်တယ်သူဒီမှာကတဲ့วิปากะပစ္စည်းကိုမြင်ကြင်းနဲ့ဟောထားခြင်းဖြစ်ပါတယ်ဒီတော့လည်းวิปากะစိတ်များกินပြီးတော့မနေပါဘူးกินပြီးမနေပါဘူးပနေပါတယ်တဲ့เนาะအဲ့တော့ဓမ္မတိကာဓမ္မတိကာကမသုံးတတ်ဘူးသုံးတတ်အပ်ဘူးဘာဖြစ်လို့မသုံးတတ်တယ်လဲမသုံးတတ်လဲဆိုရင်အနုတိကာကဥပကပစ္စည်းကိုမယူဘူးပါတော့ပါတယ်ပါပါလေးနဲ့ဘာကိစ္စဒီတန်နည်းကိုစဉ်းစားတရားရှိနေပါတယ်တဘာကကတနာဆိုဒီမှာအဲ့ဒါအချက်လေးပဲเนาะတဘာကကတနာဆိုဒီမှာယုပင်္ဂဝါရကကုတလောကုတလတာစသည်ပြောရမှာသူပဲကြလို့အော်တတကိုတတကိုကောက်သောနေရာမှာရတင်းရတိုက်သောတပြိုင်နဲ့ရတရခအဲတော့ကျွန်တော်တို့ပညာဝါဒဝိပင်ကကောက်သောကကတကောက်ကောက်သောကတပြိုင်နဲ့ရတရခတက်ကောင်းသောအဲတော့တပြိုင်နဲ့ဆိုတာကဘာကြောက်တပြိုင်နဲ့လဲရတရခဆိုတာဘာကြောက်တပြိုင်နဲ့လဲရတရခဆိုတာကျွန်တော်တို့ပြောလို့ပြောရတယ်စိတ်တည်တည်သာပြန်ရရတရခသူ့ရင်ချက်ဒီနောက်ကမရဘူးဒီကမရဘူးဒီကမရဘူးကမရဘူးဆိုလို့ရှိရင်ရတရခအပိုင်ရပြီဆိုလို့ရှိရင်အပိုင်ရသောเอกัญญะတော့အဲ့ဆိုလို့ရှိရင်ကျွန်တော်ကအဲ့မှာတပြိုင်နဲ့ရတရခတပြိုင်နဲ့ကတော့တေချာပေါက်ရတယ်ကျင်းနေရတယ်နော်အဲ့ဒါဆိုလို့ရှိရင်တပြိုင်နဲ့ရတရခများတဲ့သူမဟုတ်ပါဘူးတဲ့တဘာကမှာဖြစ်ဖြစ်ကရဏမှာဖြစ်ဖြစ်တပြိုင်နဲ့တရားများကိုတာယူပါတယ်တပြိုင်နဲ့ဆိုဒီမှာပစ္စည်းပစ္စုပန်အပြည့်စုံရပါတယ်ပစ္စည်းပစ္စုပန်မပြည့်စုံကြလို့ရှိရင်တပြိုင်နဲ့မဖြစ်ပါဘူးအဲ့တော့ဒီအောက်ဥပါကခေါ်တဲ့အောက်နေပါတော့ကသူပါခြင်းမပါခြင်းကဒီတိုင်းနဲ့နေနဲ့ပါခြင်းတာမဟုတ်ဘူးရတရခအနေနဲ့ပါပါတဲ့ကပါတယ်မပါတဲ့ကမပါဘူးအဲဒီတိုင်းနဲ့ရတရခကဓမ္မမြတ်ရှင်ကအမှုဝါဒပါဠိတော်ကြီးကိုတိကျကောက်တဏိကကောက်တဏိကကောက်တွေနဲ့ကောက်ပြီးပြင်တိကျတူနော်တဏိကကောက်ဆိုတာအသေးစိတ်ကောက်တဏိကကောက်အသေးစိတ်ကောက်တွေကိုလည်းလိုက်ကောက်နေလို့ရှိရင်တင်ရိုးပါပြတ်ထန်းချက်ကမပြီးတော့အဲဒါကြောင့်မလို့လောကကူလည်းပြဆိုရင်လ ీల ာတင်နန္ဒလက်ထဲထည့်ပြလိုက်တယ်ဒီဘောက်ကိုကောက်ကြနော်ရှေ့ကတော့ကောက်ကြတယ်တနည်းကောက်ကြတော့အစိမ့်စိမ့်ပဲမှန်းနေသေးကောက်ကြပါဘူးအဲဒါဆိုလို့ရှိရင်ဒီမှာ
နဲ့တဝိဘာကဆိုတာကအဝိဘာကဆိုတာကနည်းမောဒီတိုင်းနဲ့မဟုတ်တဲ့အတွက်ကြောင့်မို့လို့အဝိဘာကနော်ဒီတိုင်းနဲ့ဆိုတာဘုံမှာဖြစ်ပြီလေတဝိဘာကနိတယပစ္စည်းတွေနဲ့နောက်တော့မှဝိဘာကထိုးထွက်လိုက်ပြီးဆိုရင်တေချာတယ်ဝိဘာကနဲ့လုံးဝကုလုံးမြောက်ဝိဘာကအပြည့်စုံဝိဘာကထောက်ခံခြင်းနဲ့ပဲလာပြီးရမယ်ဆိုတဲ့နေရာတွေနော်အားဒီလို့ရှိရင်တခါတတမှာဝိပါကပါပါတယ်တခါတတပစ္စည်းပစ္စုပန်အပြည့်စုံမှာဝိပါကမပါပါဘူးလေနော်အဲအားဒီလို့ရှိရင်ဖေရရှင်းနေပြီတခါတတမှာဝိပါကမပါဘူးလားဆိုတော့ပါတယ်ဒါပေမဲ့ဝိပါကရဲ့နေရာတိုင်းမှာဝိပါကပါလားဆိုတော့မပါဘူးအညမညတံပြုတ်တာဝိပြုတ်တာတို့မှာမပါဘူးအဲညဝိနောက်ဆုံးအချက်မှာတော့ဝိပါကပါနော်အပင်စောကတာပြိတ္တဏိနမခန္ဓာအဲ့ဒီမှာပဲကတနာတိုင်းမှာတော့မပါဘူးပါတယ်ဆိုတာရှိတယ်နော်ပါတဲ့ကတနာမှာလည်းသူအပြည့်စုံသူပါမဖြစ်မှလားဆိုတော့လည်းမဟုတ်ဘူးပါတာအစိတ်ပိုင်းအပြင်သောကတာပရိသဏိနမကအတ္တဘာပြဝုစုဝုစုခန္ဓာဝိပါကမရဘူးပစ္စည်းမှာဝုစုဆိုလို့ရှိရင်ဝိပါကမဟုတ်ဘူးဝိပါကရတာပုံမှာလေခန္ဓာဝုစုမှာပဲရနော်ဒါကြောင့်မို့တခါတတမှာဖြစ်ဖြစ်ကတနာတခါတတပုံမှာဖြစ်ဖြစ်ကတနာဖြစ်ဖြစ်တပြိုင်တည်းပစ္စည်းပစ္စုပန်အပြည့်စုံရဟိုခေါ်ခြင်းဖြစ်တယ်ဒီမူလတ္တိကမူလတ္တိကအနမထသာတာနိလူတ္တိကကအကကိတဝိပါကပစ္စယနိဥပ္ပေဖွင့်ပြတယ်အကြောင်းမှာတပြိုင်တည်းမရပြီမရှိဘူးမပါလို့မဟုတ်ဘူးတာဝိပါကကတော့ဝိပါကပစ္စည်းတပြိုင်နဲ့အငြင်းတန်းရတယ်ဝိပါကရဲ့သုံးမှုဝိပါကရဲ့အုပ်ချုပ်မှုအောက်မှာရှိနေနော်အားဖြင့်ရှင်ဝိပါကရဲ့အုပ်ချုပ်မှုအောက်မှာရှိတော့ဝိပါကကအပြာကုသလတိတ်မှာအပြာကတဆိုတဲ့တရားနဲ့ခြုံထားတယ်ခြုံထားတဲ့ခါကျမှအပြာကတဆိုတဲ့တင်္ချာကပစ္စည်းလဲပစ္စည်းလဲဗျာတိရုပ်ပဲပစ္စုပန်လဲဗျာတိရုပ်ပဲရှိတယ်နော်ဝိပါကတိရုပ်ပဲရှိတယ်အဲဒီကြောင့်မို့လို့ပစ္စည်းပစ္စုပန်တွေကဘယ်လိုလဲခေါ်ခေါ်ဗျာဗျာဧကံမရှိနော်အောက်ကျင်းတာဝိပါကကတနာအဲကောင်းမြင်ဆိုရိုးတာဝိပါကကတနာကောင်းမြင်ဆိုရိုးမှာဗာလကုဏတခါကြီးလေးနဲ့တခါကြီးလေးဆိုလိုက်အခုဒီမှာကျတော့တခါကြီးလေးတဲ့ဥပါကထိုးထည့်လိုက်နော်တခါကြီးလေးတဲ့ဥပါကထိုးထည့်လိုက်တယ်တခါတတနိတိယဥပါကအတ္တယကတံတိဧကံအဲ့ဒါပဲတုဒ္ဒတင်ချာလဲဆိုဥပါကရဲ့တုဒ္ဒတင်ချာဥပါကရဲ့တုဒ္ဒတင်ချာကိုခုနကကျွန်တော်ပြင်ဆိုပေးပြီဒီကတခါတက်ဖို့နော်ချင်းချင်းအားလည်းကောင်းချင်းချင်းနမကန္နာစိတ်တေသရောပရိတဏိကမေသရောအတက်တော့အလုံးစုံတော့လုံးတုံတော့ဝိပ္ပုဒ္ဓိပရိတဏိနမကန္နာဒီကဝိပ္ပဒိတာမပါလို့ရှိရင်သိရှိသက်ကိုဖြစ်သွားမှာအခုကုသိုလ်အကုသိုလ်ပြိယာလေးပါတယ်အဲ့ဒါကအလုံးစုံသောဝိပ္ပုဒ္ဓိပရိတဏိနမကန္နာဒီကနော်အဲ့ဒုတိယတခါကြီးရဲ့ဒုတိယအချက်ကချင်းချင်းအား၎င်းဥပါဒါယောအား၎င်းတက်တော်မဟာပုဒ္ဓိပါဒီမှာမပါတော့ဘူးအဲ့တော့ပစ္စည်းမှာမပါဘူးအဲ့မဟာပုကဝိပ္ပမှာမဟုတ်ဘူးအဲ့တက်မပါဘူးနော်တတိယအချက်ကအချင်းချင်းအားတက်တော်ပြင်သောကာတာပရိတဏိနမကန္နာနဲ့အတ္တယဝုစုအဲ့အဲ့ဒါလည်းခန္ဓာဝုစုဝုစုကန္နာတည်းစီနေတယ်အဲ့လိုတည်းစီပြေးနေတယ်သူကဘာလဲပစ္စည်းမှာခန္ဓာပဲပြေးနေတယ်ခန္ဓာပဲပြေးနေတဲ့ကြောင့်ဟာတ္တယဝုစုအားတက်တော်ပြင်သောကာတာပရိတဏိနမကန္နာတရားဝုစုအားတက်တော်ပြင်သောကာတာပရိတဏိနမကန္နာဟာတ္တယဝုစုအားဆိုတာပစ္စုပန်ပြီးတော့အားတက်တော်ပစ္စည်းရာပြိသောကာရပရိသဏိနေနဲ့ပါဠိလိုပြောမှဆိုရင်ခန္ဓာဝုစုနော်ညာောက်လိုပြောမှဆိုရင်ဝုစုအားတက်တော်ခန္ဓာနော်အဲဒါဆိုရင်သူတရားတို့ဒီသဟာတာနေတ္တယနေတ္တယပြီးတော့ဝိပါကနော်အာဇတာနေတ္တယဝိပါကအတ္တယကတံဒီအေကံနော်ဒီကတရားတို့မျိုးပေါ့နော်အဲဒီတရားချက်ကဘယ်လိုဖြစ်တယ်မှာလဲညမညထိုးတယ်ညမညထိုးတယ်မှာဟိုဒီမှာဝိညာလို့ညမညထိုးတဲ့ကကြလို့ရှိရင်ဒီမှာစိတ္တဇယုဆိုတဲ့အတန်လေးတွေပျောက်သွားလို့နော်ပရိသဏိကမဇယုအစားကိုအစားကိုမဟုတ်ဘူးပရိသဏိကမဇယုတရားခတရားဝတ္ထုတွေပဲယူမယ်ကျန်တာကိုမယူဘူးနော်အဲ့လိုပုံစံမျိုးဖြစ်လာတယ်ချင်းချင်းအားလည်းကောင်းချင်းချင်းနမကန္နာခတရားဝတ္ထုအားလည်းကောင်းတက်တော့လုံးတုံတော့ဝိပ္ပုဒ္ဓိပရိသဏိနမကန္နာတွေပါဒုတိယအချက်ကတခါကြီးရဲ့ဒုတိယအချက်ကိုယူပုဂ္ဂိုလ်နော်ပါဝိပ္ပဖြစ်တဲ့ကြောင့်မို့လို့နံနေနံနေပစ္စည်းမှနံပဲထားမယ်အဲ့ကြောင့်မို့လို့ရွတ်ရွတ်ချင်းချင်းတူတူနေတာကိုဒီတဝိပါကမှာထည့်မပြောတော့ဘူးနော်အဝိပါကမှာကြတော့နောက်ပုံတတိယအချက်ကြတော့ခန္ဓာဝုစုခန္ဓာကိုခန္ဓာဝုစုတွေနေတဲ့နော်ညံ့ညံ့အတံပြုတ္တသံမုဒ္ဒကြတော့ပထမအချက်မှာလဲဝုစုမူတော့ဘူးတတိယအချက်လည်းမခေါ်တော့ဘူးဘာလို့တတိယအချက်ကဉာဏ်ရုပ်လို့ခေါ်နေရတယ်နော်ဘာဖြစ်လဲအချင်းချင်းအတက်တော့အလုံးစုံသောဝိပ္ပုဒ္ဓိတဏိနမခန္ဓာ၄ပါးဝိပ္ပတဏိနမခန္ဓာ၄ပါးအဲ့တော့တခါတတညံ့ညံ့နေတိညံ့ညံ့ပါတယ်နေတိယဝိပ္ပကနောက်တံပြုတ္တပါတယ်ဒီလိုကတံတိဧကံနော်အရာဝိတ္တနော်ဝိတံဗာအရှိမအညဝင်တာနော်အဲနောက်တစ်ခါဝိဝင်တဲ့ကတနာဝိဝင်တဲ့ကတနာတခါဝိဝင်တယ်တခါဝိဝင်တဲ့ကတနာတွေကကပထမဦးဆုံးအချက်ကိုဗာလေးပြန်ဆိုပြီးမှလည်းဆိုလို့ရှိရင်အချင်းချင်းအတက်တော့ဆိုတဲ့ဉာဏ်မျိုးကိုဖုတ်ဆိုပြီးလိုက်အဲ့ဒါပြီးပါတယ်နော်အချင်းချင်းအတက်တော့ဆိုတဲ့ဉာဏ်မျိုးကိုဖုတ်ဆိုပြီးလိုက်လို့ရှိရင်သူအော်တိုမက်တစ်ရောက်သွားမှာဖြစ်တယ်စိတ္တဇယောပရိတန်တိကမဇယောအတက်တော့ပိသောကာရပုံနဲ့ဖြစ်တော့က
အရူပဥပ္ပလေဒီပင်ဆောင်ညံရဟန္တာသုတ္တိကျင်မဥပ္ပပုတ္တိသံဏိနမကံဒီကဒုတိယအချက်ကတခါကြီးရဲ့ဒုတိယအချက်ဘုဖို့ချင်းကျေတုပ္ပာဒီမှာမရဘူးနော်အဲ့ဒါကတတိယအချက်ကခန္ဓာဝတ္တုကုတ္တုခန္ဓာခန္ဓာဝတ္ထုတွေပဲရနော်အဲ့ဒီညမညနဲ့ဝိပုဒ္ဒါဒါညမညဝင်တော့ဝိပုဒ္ဒါဝင်တော့ဒါရနော်အခုကကြတော့ညမညနဲ့ဝိပုဒ္ဒါနဲ့တန်တူညမညနဲ့ဝိပုဒ္ဒါတန်တူအဲ့ခါကျရင်ဘယ်အချက်ရတော်မူစဉ်ခန္ဓာဝတ္ထုကအတက်တော့ပင်သောကာနာပရိသန္ဓေနမခန္ဓာအတ္တဝတ္ထုအတက်တော့ပင်သောကာနာပရိသန္ဓေနမခန္ဓာတရားတို့ဒီတဟတတအညာမညာနေတရားဝိပါကဝိပုဒ္ဒအတ္တကတအမှုတခွန်းပစ္စည်းတက်တော့တရားတို့မိကုန်ဆိုကြောက်သူတရားတို့ကိုလည်းတဟတတတဟတတအညာမညာနေတရားဝိပါကနေတရားပြုဝိပါကပါတယ်နော်အခုနေတရားဝိပါကဝိပုဒ္ဒအတ္တကတနိဧကံကိုသင်္ချာတည်းဟောပါကအညာမညာဝိပုဒ္ဒသုံးဖက်ရတဲ့တရားကိုရေးပါဆိုပြီးရှင်အဝိပါကတွင်အဝိပါကတွင်ညာဝိသည်အချင်းချင်းအတက်သောပင်သောကာနာပရိသန္ဓေနမခန္ဓာနှင့်ခတိယဝုပ္ပိခြင်းကြောင့်ဝိပါကမရဘူးဝိပါကရလာအောင်ဆိုခြင်းတခါခတိယဝုတ္တုအတက်သောပင်သောကာနာပရိသန္ဓေနမခန္ဓာခုနကကျွန်တော်တို့ကညာမညာကောဝိပုဒ္ဒါကောရေးပါဆိုလို့ရှိရင်တော့ခန္ဓာဝုတ္တုဝုတ္တုအခုကြတော့ဝိပါကလည်းရမယ်ညာမညာလည်းရမယ်ဝိပုဒ္ဒါလည်းရမယ်ပြင်ခန္ဓာဝုတ္တုဝုတ္တုခန္ဓာတွေကခန္ဓာဝုတ္တုတွေပဲရတယ်တောင်းနော်အဝိဘာက၅ချက်တောဝိဘာက၅ချက်တဟတာတာနေတိယအတ္တိအဝိကတံတိရကြတယ်အတဟနိအကြည့်လေးတွေရကြတယ်အဲဤ၁၀ချက်ထဲမှာအညမညတိသုဒ္ဓတင်္ချာကပြောတဲ့အတိုင်းသံယုဒ္ဓရလို့ရှိရင်အညမညလည်းအမြဲရတယ်သံယုဒ္ဓကနေတဲ့ကြောင့်မလို့အညမညတရားကများနေတယ်အဲဒါကြောင့်မလို့အညမညကရဏကိုရေတွက်လို့ရှိရင်ညနဲ့တန်ပါဒါလေးတွေကိုရေတွက်ပေးရနော်ညနဲ့တန်ပါဒါလေးဆိုအလုံးပေါင်း၆ချက်ရဝိဘာကဝိဘာကအတန်ပါဒါ၅ချက်ထွက်လာနော်အဲ့ဒါကတံပြုတ်တာကကြတော့တံပြုတ်တာအတန်ပါတဲ့နှစ်ချက်ပဲရဝိပြုတ်တာကြတော့ဝိပြုတ်တာပါတဲ့အဲဝိပြုတ်တာပါတဲ့အတန်လေးကိုဝိပြုတ်တာပါတဲ့အတန်လေးကိုအဲ့ဒါလေးကဒီမှာပြင်ကျင့်ပူရှင်သာတာကရဏသာတာကရဏကဒီဘက်မှာ၅ချက်ဒီဘက်မှာ၅ချက်နော်အဲ့ဒါကအညမညကြတော့ဟိုကပထမတခါကြီးလေးခေါ်တယ်နော်အညမညခေါ်တယ်နော်အညမညနဲ့တံတုတခေါ်တယ်အညမညနဲ့ဝိပုဒ္ဒခေါ်တယ်ဆိုတော့ဒီအဝိပါကမှာ3ချက်အဝိပါကမှာ3ချက်နော်အဲနိတိယကကြတော့တခါကြီးတွေက10ချက်စီ10ချက်စီရကြတယ်အဲ့ဒါမှလည်းရအောင်နော်အဲ့ဒါဝိပါကကြတဲ့ခါကြတော့ဒီအဝိပါကမှာဝိပါကမဟုတ်ဘူးလေဒီတဝိပါကကြမှာဝိပါကထည့်ဖို့နော်အဲတံပြုတ်တာကြတော့ပထမအဝိပါကမှာအလေချက်5ချက်ဒီဘက်ကအဝိပါကမှာလည်းအလေတစ်ချက်5အလေတစ်ချက်ပဲရဒီဘက်မှာလည်းအလေတစ်ချက်ဒီဘက်မှာလည်းတစ်ချက်ရတော့တံပြုတ်တာက2ချက်ရဝိပြုတ်တာကဒီတစ်စတုတ္ထမှာခေါ်တဲ့ပင်စမမှာခေါ်တဲ့စတုတ္ထမှာခေါ်တဲ့ပင်စမမှာခေါ်တဲ့4ချက်နော်အတ္တိအဝိကတာက10ချက်စီရခောက်ပြန်ပူတော့ပြီဒီရောက်ကြည့်လိုက်ရင်ရှင်းတယ်ခုနပြောနေတာတွေကစာရေးရမှာကြာပြီနော်အဲ့တော့တဟကြီး4တဟတတနေတရာအတ္တိအဝိကတာကတော့အဝိပါကလည်း5ချက်အဝိပါကလည်း5ချက်နော်အညမညကကြတော့ဟိုကဒီအချက်မှာပါတယ်ညမညနဲ့တံတုဒ္ဒအချက်မှာပါတယ်။ညမညနဲ့ဝိပုဒ္ဒအချက်မှာပါတယ်။အဲ့တော့အဝိပါက3ချက်အဝိပါက3ချက်6ချက်နော်။အဲ့ဒါကဝိပါကကြတဲ့ခါကျတော့ဒီအဝိပါကဒီမှာတစ်လျှောက်လုံးမပါဘူး။ဒီအဝိပါကဒီမှာအဝိပါကဒီမှာတစ်လျှောက်လုံးမပါဘူး။အဝိပါက5ချက်လုံးချက်တိုက်ပါ။တံတုဒ္ဒကြတဲ့ခါကျတော့ဟိုကတတိယအချက်တတိယအချက်ဒီမှာဝိပုဒ္ဒကြတဲ့ခါကျတော့ဒီစတုဒ္ဒအချက်စတုပင်စမအချက်စတုဒ္ဒအချက်ပင်စမအချက်မှာပါတဲ့ခါကျတော့ဒီအဝိပါကမှာ2ချက်အဝိပါကမှာ2ချက်အလုံးပေါင်း2ချက်ဟုတ်ကဲ့အဲ့ဒါရင်ကောင်းစဉ်ဆိုရိုးကောင်းစဉ်ဆိုရိုးတွေကတော့တောက်လျှောက်သွားလို့ရပါပြီအချင်းချင်းအတက်တော့အချင်းချင်းနမခန္ဓာစိတ်တေသယောပရိသန္ဓေကံပတာတို့အတက်တော့အလုံးစုံသောပုတ္တိပရိသန္ဓေနမခန္ဓာ၄ပါးဟတ္တယဝတ္တုနမခန္ဓာ၄ပါးဟတ္တယဝတ္တုကတက်တော့ပင်သောကတာပရိသန္ဓေနမခန္ဓာဣတိယတို့ဒီဒါတာဝိပါကဆိုရိုးတွေကခုနသူပြပြီးပြောရပါနော်ဒီကရဏအရေအတွက်ဒီကရဏအရေအတွက်ပစ္စည်းရေအတွက်ယူကြလဲတူတူပါပဲပစ္စည်းရေအဖြစ်ပထမအချက်မှာတခါကြီး၄ပါးတခါကြီးတခဇာတာအကြီးလက်ကရဏဆိုတဲ့ဖြစ်တခါကြီးဒီငယ်ဒီငယ်မှာဖြစ်တဲ့ငယ်အလက်ဒီမှာလည်းအငယ်လိုက်နေတဲ့နောက်ကညတံပါရာလီနဲ့ညမှာအညမညလေးတူလိုက်လို့ရှိရင်၅ပစ္စည်းနောက်ကညမညနဲ့တံပြုတ်တာလေးတူလိုက်လို့ရှိရင်6ပစ္စည်းနောက်ကနောက်တစ်ချက်ကြတော့ဝိပုဒ္ဒါလေးပဲအကြီးလေးနဲ့ဝိပုဒ္ဒါလေးပဲတူတဲ့ကြောင့်၅ပစ္စည်းနောက်ပစ္စုံအချက်မှာကြတော့
ကြီးလေးရဲ့ညရဲ့ဝိရဲ့တိုးတက်ကြောင့်မို့6ပစ္စည်းနော်အဝိဘကမှာလည်းဒီတိုင်းဒီမှာဝိဘကတစ်သက်တိုးတက်လို့ရှိရင်ဒီနယ်6ခွန်6ခွန်ဖြစ်နော်အဲဒီလို့ရှိရင်ဒီကတနာတွေဘယ်တော့6ပစ္စည်းပါအဲဒါဆိုရင်ပထမကတနာသဟသာတာနဲ့ပစ္စည်းနဲ့စတဲ့ကြောင့်မို့သဟသာတာနေပြအတိအရကတန်တိနဝအလုံးစုံသောသခသတ္တပစ္စည်းဟောကအညာမညာထဲ့မယ်သခသတ္တအညာမညာနေတရားအတ္တဝိကတန္တိဒီနိအလုံးစုံသောအညာမညာပစ္စည်းနော်နောက်တစ်ခါအညာမညာနဲ့တံပြုတ်တာထဲ့မယ်သခသတ္တအညာမညာနေတရားတံပြုတ်တာအတ္တဝိကတန္တိဒီနိအလုံးစုံသောတံပြုတ်တာပစ္စည်းနောက်တစ်ခါကြည်လေးတဲ့ကိုဝေပြုတ်တာထဲ့မယ်သခသတ္တနေတရားဝေပြုတ်တာအတ္တဝိကတန္တိဒီနိအလုံးစုံသောသခသတ္တဝေပြုတ်တာပစ္စည်းနော်နောက်တစ်ခါအညာမညာနဲ့ဝေပြုတ်တာထဲ့မယ်အညာမညာနဲ့ဝေပြုတ်တာထဲ့မယ်ဆိုရင်ဒီနေ့ကျွန်တော်ပြောတဲ့ခန္ဓာဝိသုဒ္ဓခန္ဓာလေးပဲရမယ်အချင်းချင်းအတက်တော့ပင်သောကာရပရိတ္တဏိနမခန္ဓာနဲ့ဟာတရားဝိသု။အော်ကရဏာတွေကိုနံပါတ်ပေးပြီးတော့မေးရတာတွေလည်းရှိတယ်။အော်တပ္ပဌာနိကကရဏာတပ္ပဌာနိကကရဏာဆိုတာကဒီတဟတတကရဏာတွေမှာအကုန်လုံးလိုက်ပါတယ်။နော်အငယ်တွေကြလို့ချင်းသူနဲ့ဆိုင်နဲ့ဆိုင်နဲ့ကေတုပစ္စည်းနဲ့ဒီတပ္ပဌာနိကကရဏာနဲ့ရောခလို့ချင်းတမညကရဏာပါလိမ့်ဖြစ်ပါနော်။အခုဒီမှာကဒီနံပါတ်လေးရဆိုကြမေးပါမယ်လို့တပ္ပဌာနိကကရဏာ။ဟာဒီကိလကရဏာမှာဒီအစနဲ့ပါမယ်နော်။အော်ငါတအညာမညာကတဲ့နာအညာမညာတူတော့တိကြမယ်နော်။အဲဒီမှာတအညာမညာတန်တုဒ္ဒကတဲ့နာအညာမညာနဲ့တန်တုဒ္ဒတူတယ်။ဒါကတဝိပုဒ္ဒကတဲ့နာဝိပုဒ္ဒတူတယ်ကြမလို့တအညာမညာဝိပုဒ္ဒကတဲ့နာအညာမညာနဲ့ဝိပုဒ္ဒတူတယ်။အဲလူရင်းအကြီးနံပါတ်လိုက်မှတ်လိုက်တာအဲမေးရကျွန်တော်ပြောလို့ရတယ်နံပါတ်လိုက်မှတ်တာလူရင်းမဟုတ်ဘူးလူရင်းကပါဠိတော်အာဂုံဆောင်းဆောင်းလူရင်းပါဠိတော်အာဂုံအရှင်တိုင်းဆောင်းတဲ့ဆိုလို့ရှိရင်ဘာတိုးတယ်ဘာဝင်တယ်ဘာတိုးတယ်ဘာဝင်တယ်ဆိုတာနော်။သောတဟတတနိတိယအပြာကုတ္တန္တိနဝလုံးကုန်သောတဟတတပစ္စည်းဒီအောက်ကိုကြည့်ပုံနေတာကဒီဟာပုံညာနေဒီဟာကြည့်ကြည့်တာကဒီဒီဇီလာတို့မျက်စိနဲ့မြင်နေလို့နော်သဟတတအညာမညာနိတိယအပြာကုတ္တန္တိတင်နေသဟတတအညာမညာနိတိယတန်တုဒ္ဒအပြာကုတ္တန္တိတင်နေသဟတတနိတိယဝိပုဒ္ဒအပြာကုတ္တန္တိတင်နေသဟတတအညာမညာနိတိယဝိပုဒ္ဒအပြာကုတ္တန္တိတင်နေနော်အညာမညာဆိုလို့ရှိရင်အစဉ်တိုင်းလေးဆိုရင်အညာမညာကနိတိယရဲ့အရှိကနောက်ဝိပါကကဝိပါကကနိပြရဲ့နောက်ဒီမှာဒီကွက်လက်လေးခြံထားတာနောက်တောက်ဥပါကကြလို့ချင်းဒီတော့ဝိပါကလေးဖြုတ်ဖို့ခြံထားတာနော်အဲ့ဒီသဘောပေါက်ပြီနော်ညမညတဲ့မှုချင်းဒီရရှိရတဲ့မင်းနိပြရှိရတဲ့ဝိပါကတဲ့မှုချင်းဘေးရတဲ့မင်းနိပြရဲ့နောက်ကတင်နော်အဲ့ဒီလို့ချင်းနောက်တစ်ချက်နောက်တစ်ချက်ကတပ်ပအတောက်ဥပါကကတဲ့တောက်ဥပါကကတဲ့နာတော့ဝိပတ်ထိလိုက်တဲ့ကတဲ့နာခုနကကျွန်တော်ပြောတဲ့ဒီမှာကော်လွန်လေးတစ်ခုထားခဲ့တဲ့ဆိုတာအဲ့ဒါဝိပါကထိဖို့ထားခဲ့နော်အာဒီလို့ရှင်ပေါဥပါကခဏသဟတတနေတရားဥပါကအပြဝကတန်ဒီအလုံးစုံသောဥပါကဖြစ်ပြီးလုံးစုံသောဥပါကဖြစ်ပြီးအခုမှကြတော့တွေ့ရသသွားတော့တွေ့ရသသွားမလို့ဆိုတာဒီဝိပါကဖြစ်ပြီးအညာမညာပုံစံနဲ့ဆိုပြီးရတော့နီးဟောအညာမညာဝင်လာပြီးဖြစ်တတ်မလို့သဟတတအညာမညာနေတရားရှိမှနေတရားရှိမှအညာမညာနေတရားရောက်မှဥပါကနော်သဟတတအညာမညာနေတရားဥပါကအပြဝကတန်ဒီဧကံဝိပါကဝင်လာပြီးဆိုတော့တောက်လျှောက်ဧကံကြီးပဲနော်အဲ့တော့ကျွန်တော်တို့ကဝိပါကပစ္စည်းကိုအညာမညာတိုင်နေတဲ့ဆိုပြီးလို့ဆိုရင်အချင်းချင်းအတက်တော့လုံးအချင်းချင်းအတက်တော့အမှုဆောင်တော့ဝိပက်ပုပဋိသန္ဓေနမခန္ဓာ၄ပါးအာတယဝတ္ထုကအတက်တော့ပင်သောကာတာပဋိသန္ဓေနမခန္ဓာနော်အဲဒါဆိုရင်အချင်းချင်းအတက်တော့အလုံးစုံသောပုတိပဋိသန္ဓေနမခန္ဓာ၄ပါးအဲဒါသူကအညာမညာကြတဲ့ခါကျတော့ဟုတ်လုံးစုံသောဝိပါကပစ္စည်းလုံးစုံသောဝိပါကအညာမညာပစ္စည်းတော့မှာတော့အမှုဆောင်သောဝိပါကအညာမညာပစ္စည်းလို့ပြီးတယ်နော်အဲ့ဒါကတံပြုတ်တာတံပြုတ်တာဆိုရင်ဉာဏ်ကြီးပဲရေးလိုက်တော့အချင်းချင်းအတက်တော့ဥပ္ပပုတိပိဋ္ဌာန်နေနဲ့မှတ်ခံတာ၄ပါးအဲ့တတိယချက်ကျတော့သဟတတနိတရားဝေပြုတ်တာအပြဝကတန္တိတိနိအဲ့တော့နေတရားလေဝေပြုတ်တာဖြစ်တဲ့တရားသဟတတဝေပြုတ်တာတရားအဲ့တော့ပိစုတ်ဗံဘက်မှာရုပ်ပဲထားတော့မယ်ရုပ်ပဲထားတော့မယ်ဆိုရင်စေတသရုပ်ပိဋ္ဌာန်နေကမဇာယုအတက်တော့ပင်သောကတာပရိဝိဘက်ပင်သောကတာဝိဘက်ပုတိပိဋ္ဌာန်နေနဲ့မှတ်ခံတာ၄ပါးဝိရိယဘိုးလင်းလို့ထားတယ်နော်ဝိဘက်ပုတိပိဋ္ဌာန်နေနဲ့မှတ်ခံတာ၄ပါးအဲ့ဒါခန္ဓာဝတ္ထုအတက်တော့ပင်သောကာရပရိတ္တန်နေနမခန္ဓာဆိုတာခန္ဓာဝတ္ထုနော်ခန္ဓာဝတ္ထုအဲနောက်တစ်ခါတဟတတအညာမညာနိတိယဝိပါကဝိပုဒ္ဓအပြောက်ကတန်တိဧကံအဲ့တော့ခန္ဓာဝတ္ထုအတက်တော့ပင်သောကာရပရိတ္တန်နေနမခန္ဓာနော်အောက်ဒီချင်းဟောအညာမညာကရဏညာမညာကရဏဒီဘဲတိုင်ပါလေဒုတိယကနော်ပထမတပ္ပဌာနိကကရဏတပ္ပဌာနိကကရဏတွေကိုဘယ်လိုထည့်လဲညာမညာထည့်တယ်နော်အဲ့တော့အညာမညာထည့်ပြီးဆိုလို့ချင်းအညာအညာမညာထည့်တဲ့ကြောင့်မလို့ယင်တော့သဟာတတသဟာတတအညာမညာနေတ္တယညာနေတ္တယမဆိုခင်အညာမညာနော်သဟာတတအညာမညာနေတ္တယခုကြတော့အညာမညာပစ္စည်းကိုခြေထုတ်ဆိုပြလိုက်နော်အညာမညာသဟာတတနေတ္တယအတ္တဝကတန္တိဒီနေ့အဲ့ဒါကခုနကသဟာတတ
ဒီနတော့သဟာသတ္တအညမညာနိတိယကရဏနဲ့တူတယ်သဟာသတ္တအညမညာနိတိယအပြောက်ကတ္တနဲ့တင်းနည်းနဲ့တူတယ်ဒီမှာအညမညာပစ္စည်းကိုရှေ့ထုတ်သူရှေ့ထုတ်သူကျွန်တော်တို့အတွက်ဆိုပြလိုက်တာနော်အညမညာသဟာသတ္တနိတိယအပြောက်ကတ္တနဲ့တင်းနည်းအလုံးစုံသောအညမညာပစ္စည်းအညမညာသဟာသတ္တနိတိယတံယုတ်တအပြောက်ကတ္တနဲ့တင်းနည်းအလုံးစုံသောတံယုတ်တပစ္စည်းနော်နောက်ကဝိပယုတ်တပစ္စည်းအညမညာသဟာသတ္တနိတိယဝိပယုတ်တအပြောက်ကတ္တနဲ့ခန္ဓာဝိပုဝုခန္ဓာနော်အဲ့ဒါတာဝိဘာကနဲ့ဆိုမယ်တာဝိဘာကနဲ့ဆိုရင်ဝိဘာကကိုဗနာလိမှာထားမလဲနေတရားရဲ့နောက်မှာနော်နေတရားရဲ့နောက်မှာဒီမှာထားမယ်ဆိုလို့ရှိရင်ဒီဇယားကိုပဲနေတရားရဲ့နောက်မှာဝိဘာကထိုးထိုးထိုးထည့်ပြီးတော့သင်္ချာဧကံဆိုလို့ဆိုပါတယ်နော်သဟာတာညမညာသဟာတာနေတရားဝိဘာကအတ္တယဝကတ္တနိဧကံနော်သင်္ချာအတ္တတော်လုံးစုံသောပုတိပိတ္တနိနမခန္ဓာလေးပါအတ္တဝုဒ္ဓအတ္တတော်ပင်သောကတ္တပိတ္တနိနမခန္ဓာနော်အဲ့ဒါကတံပြုတ်တာနဲ့ဆိုမယ်တံပြုတ်တာနဲ့ဆိုမယ်ရုပ်ကိုထုတ်ထိုးပြလိုက်ပေါ့နော်သဟာတာညမညာသဟာတာနိတိယတံတုတအပြဝကတနိဧကံကျင်ညာတတလုံးစုံသောဝိဘပူတိပတိတန်နိနမခန္ဓာအိဗာနော်အဲဒါကသဟာတာဝိပုဒ္ဒသဟာတာအညမညာနိတိယဝိဘကဝိပုဒ္ဒအပြဝကတနိဧကံခန္ဓာဝုတ္တဝုတ္တကန္တာတိယခန္ဓာဝုတ္တတွေပဲသိပြလိုက်ပေါ့နော်အာတိရှင်ရနော်အဲဒါကနိတိယပစ္စည်းနိတိယပစ္စည်းကဒီမှာနိတိယကိုရှေ့ထုတ်ဆိုပြလိုက်တာနိတိယကိုရှေ့ထုတ်ပြတယ်အဲ့တော့သဗ္ဗသမိကကရဏဒီလိုကသဟာတာပစ္စည်းတော်သဟာတာနေတ္တအပြဝကတံတိဒီမှာနေတ္တပစ္စည်းကြတော့နေတ္တသဟာတာအပြဝကတံတိနဝဘယတရားတိအလုံးစုံသောသဟာတာပစ္စည်းနော်အဲဒါကအညာမညာတဲ့တဲ့သဟာတာအညာမညာနေတ္တအပြဝကတံတိဒီနိအလုံးစုံသောအညာမညာပစ္စည်းသဟာတာအညာမညာအညာမညာတံပြုတ်တာအပြဝကတံတိဒီနိနော်ဒီနိဆိုပြီးချင်းအလုံးစုံသောတံပြုတ်တာပစ္စည်းနော်သဟာတာမြစ်တရားဝိပုဒ္ဒအပြဝကတံတိဒီနိအဲ့ဒါအလုံးစုံသောသဟာတာဝိပုဒ္ဒပစ္စည်းနော်သဟာတာအညာမညာဝိပုဒ္ဒအပြဝကတံတိဧကံအဲ့ဒါကခန္ဓာဝိပုဒ္ဒုက္ခနော်အဲဒီဘက်မှာလည်းပဲအဲဒီရတဲ့တရားတွေကိုဟိုဒီဘက်မှာကကုသိုလ်အကုသိုလ်ကိရိယာနဲ့ဆက်တယ်ဝိဘက်နဲ့ဆက်တယ်ဒီဘက်မှာကျတော့ကုသိုလ်အကုသိုလ်ကိရိယာတွေကိုဖြုတ်ဝိဘက်နဲ့ပဲဆက်တဲ့တရားလေးတွေကိုပဲကောက်ပြလိုက်နော်အဲဒါကျတော့ဒီဘက်မှာအဲဒီရင်တော့ကျွန်တော်ကနေတ္တတွေမှတ်ကန်ပြီးအညာမညာကိုနေတ္တရှိမှသိခိုင်းတယ်နောက်တစ်ခါငယ်ဝိပါကကိုနေတ္တရဲ့နောက်မှာအခုကြားတဲ့ခါကျတော့နေတ္တရှေ့ထွက်သွားတဲ့ခါကျတော့အမှအခက်နေမှဆိုလို့ချင်းအညာမညာပြီးဝိပါကတန်ထည့်လိုက်အဲ့လိုမျိုးနော်အဲ့ဒီလိုချင်းအဝိပါကရပါမယ်ဝိပါကဝိပါကကျတော့ तू ကတချမ်းပဲရှိနော်တချမ်းပဲရှိတယ်အဝိပါကတောက်ဥပါကအဝိပါကတောက်ဥပါကနော်အဝိပါက၅ချက်တောက်ဥပါက၅ချက်ဆိုလို့ချင်းအဲဒီအားကိုချိုးရမှာမဟုတ်နော်ဒီဘက်ချက်ကိုပဲချိုးရမှာနော်အဒီပဲဆိုနေတ္တယသဟာတာဝိပါကအတ္တဝကတ္တနိဧကံဒီမှာကဝိပါကမပါဘူးလေဝိပါကမပါဘူးအဲ့တော့ဒီအောင်ဆိုပေးရမှာနော်ဒီမှာဒီအောင်အယုံပြောင်းချေထားပေးလိုက်ရမှာနော်နေတ္တယသဟာတာဟောတော့နေတ္တယကတဲ့သဟာတာနေတ္တယကတဲ့နေတ္တယသဟာတာဝိပါကအတ္တဝကတ္တနိဧကံနေတ္တယသဟာတာအညာမညာဝိပါကအတ္တဝကတ္တနိဧကံနေတ္တယကိုရှေ့ထုတ်ဆိုလိုက်တာနော်ညာမညာထဲ့တယ်ညာမညာတံယုတ်တာထဲ့တယ်ဝိပုတ်တာထဲ့တယ်ညာမညာဝိပုတ်တာထဲ့တယ်အဲ့တော့ဒီလေဒီဝိပါကလေးကိုအညာမညာရဲ့နောက်နာလေးမှာထားလိုက်နော်ဒါကဝိပါကသဟာတာကရဏဝိပါကပစ္စည်းသဟာတာကရဏသူကပထမအောက်ဝိပါကမှာမရှိဘူးတောက်ဝိပါကမှာပဲ၅ချက်ရှိနော်အဝိပါအရင်တော့ဝိပါကလေးကိုနေတ္တနောက်နာလေးမှာထားပေးတာနော်ဒီမှာကြတော့ဝိပါကကိုရှေ့ထုတ်လိုက်ကြတော့သဟာတာဝိပါကသဟာတာနေတ္တအပြုကတ္တနိအေကံအလုံးစုံသောဝိပါကပစ္စည်းနောက်ကအဒီဝိပါကပစ္စည်းကိုမှအညာမညာလုပ်တယ်စေတသာယုတ်ဖြုတ်ဖတ္တယဝုဒ္ဓဖြစ်နော်အဲတော့တံမြုတ်တအချင်းချင်းအလကောင်ချင်းချင်းနမကန္နာဖတ္တယဝုဒ္ဓအတက်တော့အလုံးစုံသောပုတိတန်နေဝိဘက်ပုတိပိတန်နေနမကန္နာလေးပါအဲဒါကဖတ္တယဝုဒ္ဓအတက်တော့ပင်သောကတာပတိတန်နေနမကန္နာနော်ရှင်းနာမှာဖတ္တယဝုဒ္ဓလေးကျန်နေခဲ့တယ်နော်အဲတော့အညာမညာဖတ္တယဝုဒ္ဓလေးတော့ရတယ်ပိတန်နေကမသာယုတ်အကုန်လုံးမရဘူးဖတ္တယဝုဒ္ဓလေးတော့ရတယ်စေတသာယုတ်တော့မရဘူးညာမညာလည်းဖြစ်ပြီးတဲ့စေတသာယုတ်ဖြစ်နော်ညမညာညာကျင်ခတ္တယဝုဒ္ဓကစေတသာမရကြောင်းပဋိသင်္ဍိကမကရအကုန်လုံးမရကြောင်းမနဲ့ခတ္တယဝုဒ္ဓလိုပဲရကြောင်းလို့ပြောတာနော်ဒီတော့ညမညာညာကျင်ခတ္တယဝုဒ္ဓဆိုတာစေတသာရောမရကြောင်းပဋိသင်္ဍိကမကရအကုန်လုံးအဲပဋိသင်္ဍိကမကရဒီတဲ့မှာခတ္တယဝုဒ္ဓပဲရကြောင်းလို့ပြောတာနော်အဲတတိယအချက်ကျတော့ညမညာနဲ့တန်တုတ္တထက်ဒီမှာဝိပါကတော့ရှေ့မှာထားနေတာဘူးနော်နောက်ချက်ကျတော့ဝိပုတ္တထက်နောက်ချက်ကျတော့ညမညာနဲ့ဝိပုတ္တထက်နော်အဲဒီတန်တုတ္တကတဲ့တံယုတ်တကရဏကသဝိပါကမှာလည်းအဝိပါကမှာလည်းအလေချက်ကတံယုတ်တတစ်ချက်အဝိပါကမှာလည်းအလေကတံယုတ်တတစ်ချက်အဲဒီမှာတံယုတ်တကရဏဆိုရင်အညာမညာပါပြီဒါအ
အနောက်ချက်လည်းမဖြစ်ဘူးလေအညာမညာဖြစ်ပြီးသားဖြစ်ရင်တံလို့တာဖြစ်ပြီးသားနော်အညာမညာဖြစ်ပြီးသားဖြစ်ရင်တံလို့တာဖြစ်ပြီးသားအဲဒါကြောင့်မို့တဟဇာတာပထမရိုးရိုးတဟဇာတာနဲ့စတော့တဟဇာတာအညာမညာမိတ္တရာတံကျုဒ္ဒအဘိပတံတိဒီနေ့နော်အခုကြတော့တံကျုဒ္ဒပစ္စည်းထုတ်ပြီးဆိုပဲဆိုလို့ချင်းတံကျုဒ္ဒတဟဇာတာအညာမညာနေတ္တရာအပြုပတံတိဒီနေ့ဥပကမှာလည်းအဲ့လိုပဲအခုဒီမှာတွတ်ထားတဲ့အကွက်လေးကိုဥပကထည့်ပေးလိုက်တာနော်တံကျုဒ္ဒအဲ့ဒါဒီမှာအလုံးစုံသောတံကျုဒ္ဒပစ္စည်းဒီမှာကြတော့ဒီလိုမျိုးတံပြုတ်တာပစ္စည်းမှာမှာဟိုဒီမှာတံပြုတ်တာတော့ကုသိုလ်အကုသိုလ်ကြည့်ရပါတယ်ဒီမှာကျတော့ဝိသက်ချင်းချင်းပဲပါဒီမှာကျတော့ဒီချင်းချင်းဆိုတာကုသိုလ်ချင်းချင်းအကုသိုလ်ချင်းချင်းဝိသက်ချင်းချင်းကိရိယာချင်းချင်းဒီမှာကျတော့ဝိသက်ချင်းချင်းလေးပဲပါနော်အာသဟာဇာတအကြည့်လက်ကရဏမဲ့ပုံပထမကရဏဟုတမယောအလုံးစုံသောသဗ္ဗတ္တဏိကကရဏလို့မဲ့မယ်ဒါရီကအရှိမတကပြောပြီးသားတရားလေးကြည့်လိုက်ရင်ဒီဟာလေးကသိချက်တရားမလို့ပေါ့နော်သဟာဇာတအကြည့်တဲ့သဟာဇာတအငယ်အလုံးဖြစ်ပါတယ်ဒုတိယအချက်ကညမညာလိုက်တဲ့တညမညာကတဲ့ဒီအချက်မှာအညာမညာလေးပဲဝင်နေ။အော်တတိယအချက်မှာညမညာနဲ့တံပြုတ်တောက်။ညမညာဝင်မိသားဆိုလို့ချင်းတံပြုတ်တောက်ဝင်လည်းပဲရပြီ။နော်။ညမညာကိုဖုတ်နေကြမှာလို့တော့နော်။အဲ့ဒါပထမအချက်ကသဗ္ဗထာဏိကကတဲ့။ဒုတိယအချက်ကအညာမညာဝင်တဲ့ကတဲ့။တတိယအချက်ကအညာမညာနဲ့တံပြုတ်တောက်ဝင်တဲ့ကတဲ့။အဲနောက်တစ်ခါသတုဒ္ဓအချက်ကဝိပုတ္တောက်ဝင်တဲ့ကတဲ့။ပင်သမအချက်ကတအညာမညာဝိပုတ္တောက်ဝင်တဲ့ကတဲ့။အဲဒီလိုသွားပဲဝိပါကကြလို့ချင်းနဲ့အဲသူကပထမချက်ကတဝိပါကကရဏသဗ္ဗထာဏိကမှာဝိပါကဝင်ပေါ့။နောက်ဒုတိယချက်ကျတော့ဝိပါကနဲ့အညာမညာဝင်မယ်ဝိပါကနဲ့အညာဝိပါကဝင်မယ်။နာအရှိရာအတိုင်းပဲအညာမညာဝင်မယ်အညာမညာနဲ့တံပြုတ်တဝင်မယ်ဝိပြုတ်တဝင်မယ်အညာမညာနဲ့ဝိပြုတ်တဝင်မယ်။အဲ့ဒါလေးကိုပေါင်းစုပြီးတော့တဝိပါကဆိုတော့မလို့အဲဝိပါကနဲ့အညာမညာဝင်မယ်ဝိပါကနဲ့အညာမညာတံပြုတ်တဝင်မယ်ဝိပါကနဲ့ဝိပြုတ်တဝင်မယ်ဝိပါကနဲ့အညာမညာဝိပြုတ်တဝင်မယ်ဒီလိုနဲ့ပတ်သက်ပြီးတော့နော်ကာကြည့်တဲ့ကရဏအသေးပြေမျိုးပုစ္ဆတင်ပြမြညာနဲ့ငါမှကြည့်လို့ရတယ်။အဲနောက်တစ်ခါဝိပုဒ္ဒကရဏဝိပုဒ္ဒကရဏကဘယ်မှာရှိမလဲ။နှစ်ချက်ရှိမယ်။နှစ်ချက်ရှိမယ်။ဟိုညမညဝင်မယ်။တံပြုတ်ညမညနဲ့တံပြုတ်တာဝင်မယ်။ပထမဆုံးသဗ္ဗသဏိကကရဏဘယ်မှာမဝင်ဘူး။နော်။ဟာညမညဝင်မယ်ဒုတိယညမညနဲ့တံပြုတ်တာဝင်မယ်တတိယသတုဒ္ဒချက်မှာဘယ်လိုဝင်လဲ။ဝိပုဒ္ဒဝင်မယ်။ဟာပင်စမအချက်မှာဘယ်လိုဝင်လဲ။ဟိုဟာဝိပုဒ္ဒနဲ့ညမညနဲ့ဝိပုဒ္ဒဝင်မယ်။အဲ့တော့အဥပါကပဲမှာနှမျိုးရမယ်တောဥပါကပဲမှာနှမျိုးရနော်အဲ့တော့ဝိပုဒ္ဒပစ္စည်းကိုဟောမှာပြတယ်တမဝိပုဒ္ဒကိုရှေ့ထုတ်ပြီးတော့ပေါ့နော်ဝိပုဒ္ဒတခသတ္တနေတ္တအပြဝကတန်တိတိနိအဲ့ဒါကတခသတ္တဝိပုဒ္ဒရဲ့သုဒ္ဓတင်္ချာတန်နေမျိုးနော်အဲ့တော့ဝိပုဒ္ဒတခသတ္တနေတ္တအပြဝကတန်တိဧကအညမညနဲ့ဝိပုဒ္ဒပေါင်းပြီးစုလိုက်ပြီးဆိုလို့ချင်းအညမညလည်းပါတယ်ဝိပုဒ္ဒလည်းပါတယ်တခကြီးလည်းပါတယ်ဆိုလို့ချင်းအခုကျွန်တော်ပြောနေတာကခုန28ကျင်းဆိုအခု39ကျင်းအောင်ဖြစ်ပြီပေါ့နော်အဲ့တော့သဟကြီးလေးလည်းဖြစ်တယ်ညမညလည်းဖြစ်တယ်ဝိပုဒ္ဒလည်းဖြစ်တယ်ဆိုတာခန္ဓာဝတ္ထုဝတ္ထုခန္ဓာနော်ဒီဘက်ကအဲ့တရားတွေကိုပဲခန္ဓာဝတ္ထုဝတ္ထုခန္ဓာကိုပဲတောက်ဥပါကကြလို့ရှိရင်ပစ္စည်းမှာဝတ္ထုမပေးတော့ဘဲနဲ့ဘာပဲပြိမယ်ခန္ဓာဝတ္ထုပဲပြိမယ်အဲ့ဒါဆိုလို့ရှိရင်တောက်ဥပါကလည်းပြိပါဝိပုဒ္ဒခန္ဓာပြီးအတ္တဝိကတခန္ဓာအတ္တဝိကတကတော့အခုမရှိတော့ပါဘူးအတိအကျတကရဏဒီသဟတတကရဏနဲ့တူနော်သဟတတနဲ့ကရဏတူမဲ့ဒီမဲ့ပါကြည့်ပါလဲဆိုရင်သဟတတတော့သဟတတရှေ့ထုတ်ကြည့်တယ်အတိကျတော့ရှေ့ထုတ်ကြည့်တယ်နော်အာဝိကတကျတော့အာဝိကတရှေ့ထုတ်ကြည့်နော်အဲ့တော့သဟတအာဝိကတသဟတတနေတ္တအတိပိနဝအာဝိကတသဟတတအညာမညာနေတ္တအတိပိဒီနီနော်ဒါအတိပိကလုံးစုံသောညာမညာပစ္စည်းအာဝိကတသဟတတအညာမညာနေတ္တတန်မှုတအတိပိဒီနီဒါလုံးစုံသောတန်မှုတပစ္စည်းအဝိကတသဟတတနေတ္တဝိပုဒ္ဒအတ္တိတိတိနုအတ္တရာကလုံးစုံသောသဟတတဝိပုဒ္ဒပစ္စည်းအဝိကတသဟတတအညာမညာနေတ္တဝိပုဒ္ဒအတ္တိတိတိကံအတ္တရာခန္ဓာဝိတုဝိပုဒ္ဒကျင်အဝိပါကကြောင့်ရှင်နေတ္တရဲ့ဒိနာမှာဥပါကလေးထုတ်ချက်ပြီးလို့ခုနတရားတွေကိုလုံးစုံသောဥပါကပစ္စည်းလုံးစုံသောဥပါကပစ္စည်းကိုအညာမညာလုံးစုံလုံးသောဥပါကပစ္စည်းကိုတံပြုတ်တလုံးစုံလုံးစုံသောဝိပါကပစ္စည်းကိုဝိပုဒ္ဒလို့ဆိုနော်နောက်လို့ဆိုပြီးတော့မှတတိယအချက်ကျတော့ခန္ဓာဝိသုခုခန္ဓာမှာပါဠိဘက်ကောက်မှာဆိုရင်ခန္ဓာဝိသုတိဘက်ကောက်နော်အဲ့ဒါတခါတတအဲဤလက်ကတနာ59ချက်ပြီးပါပြီအတင်းလို့ဆိုနော်သတ္တတဝါချမ်းသာကိုကျင့်မြဲပါစေဥပယံတိကင်းစီရင်းနေကြပါ